ya bai le pian twa sa jaw no che u swa sara du shin ko nyi ne ma swe ro anti tin nin win lo sa taw le yu da re pauk kwe che su myai chin ma le no lo bi lo bu da lo yin san da re a lo pyo wa ba che lo twa swe taw mit da pu da pyo ကျွန်တော်ပထမပိုင်းကတော့လူလောမဉဏ်ကိုကျွန်တော်ပြောထားပြီးတယ်အဲ့တော့လူလောမဉဏ်ဆိုတာကဉာဏ်ရှင်7ပါးမှာသူထိပ်ပိုင်းကိုအမြင့်ဆုံးရောက်လာတဲ့အခြေအနေအဲ့ဒါကိုကျွန်တော်သိခပတ်တာလို့ခေါ်တယ်တဲ့နော်နောက်တစ်ခုကအဲ့ဒီလူလောမဉဏ်ကခုနကျွန်တော်ကိုဒီပုံလေးကိုပြန်ပွားရမယ်ဒီမှာလေလူလောမဉဏ်ဆိုတာဒီမှာကျွန်တော်ချိန်မယ်ဆိုလို့ရှိရင်လောကီဉာဏ်မှာရှိတဲ့ဉာဏ်ကတင်ခုဘက်ကဉာဏ်အနုရောမဉာဏ်ကလောကုတ္တရာဉာဏ်နဲ့လောကီဉာဏ်ကိုပေါင်းကူးပေးတဲ့သူကပေါင်းကူးတဲ့ဉာဏ်လေးဆိုတော့ဒီဘက်မှာကလောကုတ္တရာရဲ့အဲဒီအတိတ်ပဲမက်ဆရာကဘုခန္နာအဲ့တော့ဒီကိုရောက်လာပြီဆိုလို့ရှိရင်တဲ့ကျွန်တော်ကဘာကိုပြောရလဲဆိုလို့ရှိရင်ဆိုတနည်းအားဖြင့်ဥပ္ပဇာသမာဓိဇောလို့လည်းခေါ်တယ်တဲ့ဥပ္ပဇာသမာဓိဇောဆိုဒီမှာကအပ္ပနာဇောမျက်ကိုကြာပြီဆိုရင်အပ္ပနာဇောအပ္ပနာဇောနောက်ကတ်နေလို့ဒီဥစ္စာကဥပ္ပဇာယသမာဓိဇောလို့ခေါ်တယ်ဆိုလိုတဲ့သဘောကမျက်ကိုကြာပြီဆိုလို့ရှိရင်ဓမ္မမိတ်ဆွေကျွန်တော်တို့ကြားမှုလေ body packet 138ပါအဲ့ဒီ body packet body packet 138ပါဆို body ဆိုတာကဉာဏ် packet ဆိုတာအပေါင်းအသင်းမဉ္ဉံကိုရဖို့အတွက်လိုအပ်တဲ့အဲကျွန်တော်တို့ဘုန်းတော်အင်္ဂါတိအဲ့ဒီဟာပြည့်စုံသွားတဲ့အခါမှာမက်ကကျတယ်အဲ့တော့မက်ကိုကျပြီဆိုရင် body packet ကပြာ39ခန်းပါပြည့်စုံနေတဲ့အချိန်လေးအဲ့ဒါလို့ဖြစ်အောင် body packet ကပြာ39ပါးနဲ့လောကီရဲ့အချိန်နဲ့တော့ပေါင်းဆက်ပေးတဲ့ညာကိုအလူရောမညာလို့ခေါ်တယ်တဲ့သူပြောခြင်းနဲ့တိပြန်တာဟုတ်ပါပဲအဲ့တော့ body packet က139ပါးဆိုတာလည်းပဲတရားအထုတဲ့ပုဂ္ဂိုလ်ရပြီးသားမယ်အဲ့ဒါတွေကတော့ကျွန်တော်တို့မတိမဖြစ်တဲ့တရားတွေပေါ့လေဘုရားဘာသာမှာတော့သိစရာတွေကများတယ်ဒါပေမဲ့လို့နောက်ဆုံးပြီးကနေခန်းကြရင်တော့ဘယ်ဟာဒီမတိမဖြစ်တဲ့ဟာလဲဆိုတဲ့အခန်းလေးကိုသက်သက်ပြီးကျွန်တော်အဲ့ဒါလေးကိုတင်ပြပေးပါအဲ့တော့ body packet 134ပါးကိုမှတ်ချင်လို့ရှိရင်ကျွန်တော်ကလေးလေးလေးငငခုနှစ်ရှေးဆိုပြီးတော့မှတ်ရင်လည်းမှတ်ဒါမှလည်းသက်သက်ဤဘာဘာမာဆိုပြီးတော့မှတ်ထားလို့ဆိုရင်လည်းဘောသတိပဋ္ဌာန်14ပါးသမပဋ္ဌာန်14ပါးအဋ္ဌိပါ4ပါးအိန္ဒြေနာဘာဘုရင်ကနဘာမေဂင်ရှိပါဆိုတဲ့နေရာမှာ body packet တရားကိုအကုန်လုံးပြန်ပြီးလေ့လာခြင်းဓမ္မမိတ်ဆွေတို့တတိထားမိလိမ့်မယ်အဝါလေးတွေနဲ့ကျွန်တော်ပြထားတယ်သူရဲ့အဓိကတရားကတတိနဲ့ဝရိယပဲအဲ့တော့အိဋ္ဌိပတ်၄ပါးကိုကြည့်လိုက်မယ်ဆိုလို့ရှိရင်လည်းပဲအိဋ္ဌိပတ်၄ပါးမှာဝရိယပါတယ်ကျွန်တော်တို့စိတ်တစိတ်တ္တိပါဆိုတာကဒီသံဒီအဓိပတိတရား၄ပါးမှာသာနာဓိပတိဝရိယဓိပတိစိတ်ဓာတ်ဓိပတိစိတ်ဆိုတာကပါလေအဲ့ဒါကတတိကိုပဲပြောတယ်အဲ့တော့အကုန်လုံးအကုန်လုံးမှာဓမ္မမိတ်ဆွေတို့တတိထားကြည့်ရင်အဋ္ဌိပတရား၄ပါးမှာလည်းဝရိယပါတယ်ကျွန်တော်တတိပါတယ်ဒါကဣန္ဒြေ၅ပါးမှာလည်းဝရိယဣန္ဒြေတတိဣန္ဒြေပါတယ်ဘုမာလည်းပဲဝရိယနဲ့တတိပါတယ်ဘုရှင်မာလည်းပဲတတိနဲ့ဝရိယပါတယ်မြတ်ခင်မာလည်းပဲတတိနဲ့ဝရိယဆိုတာတကယ်တမ်းပြောကြမယ်ဆိုအနှစ်ချုပ်က body packet တရား39ပါးရဲ့အနှစ်ချုပ်တရားကိုဒီတတိနဲ့ဝရိယကအရေးကြီးဆုံးပဲအဲ့တော့တရားတွေအထုတ်တော့မယ်ဆိုလို့ရှိရင်လေကျွန်တော်က body packet တရား39ပါးကိုလည်းမမှန်မိဘူးအဲဝိပဿနာ packet လေးဒါဆိုလဲကျွန်တော်မမှန်မိဘူးဆိုရင်ဘာမှမလုပ်နဲ့နှစ်ခုပဲမှတ်တတိနဲ့ဝရိယအဲ့ဒီနှစ်ခုအားကောင်းမှကျွန်တော်တရားထူးရတယ်တဲ့အဲ့ဒါမျိုးတတိချအောင်အဲ့တော့မက်ကိုကြပြီဆိုလို့ရှိရင်လမ်းလည်းမှန်တယ်မှန်တယ်ကိုကတိနေပြီမှန်တဲ့လမ်းကိုတွေ့တော့လည်းပဲပฏิပဒါညာနာဒါသနာဝိသုဒ္ဓိနဲ့ကျွန်တော်လမ်းနေလျှောက်တော့ဉာဏ်စင်တွေတက်လာပြီဉာဏ်စင်တက်တော့မက်ကိုကြဖို့ပဲရှိတယ်အဲ့တော့မက်ကိုကြတော့ဘုဘခေါ်လဲဆိုတော့ဝုထာဏဂ ामि နီဝိပဿနာဉာဏ်လို့ခေါ်တာပေါ့ဝုထာဏဆိုတာကမက်ကိုပြောတာဂ ामि နီဆိုတာရောက်တဲ့လမ်းဒါကြောင့်အနုရောမဉာဏ်နဲ့သင်္ခုဘက်ကဉာဏ်အကြောင်းကိုပြောမယ်ဆိုရင်ဝုထာဏဂ ामि နီဝိပဿနာဉာဏ်လို့ခေါ်တယ်တဲ့ကဗရာကျွန်တော်ပြောခဲ့တယ်အဲ့တော့မက်ကိုကြတာကဘုထာဏဘုထာဏဆိုတာကလောကီနယ်ကနေပြီးတော့ကထမြောက်သွားတယ်လောကီနယ်ဆိုတာကကျွန်တော်တို့မှာကအပင်လေးပါးကိုကြာနိုင်တဲ့တန်တန်စီရှိ
လောကီနေကိုရောက်နေတဲ့ပုဂ္ဂိုလ်တွေဟာအချိန်မီဒါနတိလာဘာရီဘာဝနာရီလောကီတောင်တော့အပေလေးပါးကိုကြားနေတဲ့တန်တန်စီရှိတယ်။ဒါပေမဲ့လူကသောတာပတ္တိမဂ်ကိုကြားသွားပြီဆိုရင်အဲ့ဒီအပေတွေကနေတော့တခါတဲ့အပီးအပိုင်လွတ်မြောက်သွားတဲ့အတွက်ကြောင့်ဒါကြောင့်မလို့မဂ်ကိုဝုတ်ထာနာလို့ခေါ်တယ်တဲ့။အဲ့ဒီအပေလေးပါးကြားနေတဲ့အချိန်တွေကနေတခါတည်းထပါတယ်ဒါကြောင့်မလို့ဟိုတနေ့ကကွန်မစ်စင်ပေးရမလားအဲကျွန်တော်တရားတွေဘာတွေနားလို့ရှိရင်တွေ့ရတဲ့၅ပါးသီလမြဲရင်အပေတကားပိတ်ပြီးလို့ပြောတာတွေရှိတယ်တခါလေကြလို့ရှိရင်ဝါစုသင်္ကန်းကလို့ရှိရင်သောတာပတ္တိမဲနဲ့တူညီတဲ့ကုသိုလ်ရလို့တဲ့အပေတကားပိတ်တယ်လို့ပြောတယ်နောက်ပြီးတော့ကရေတွင်းရေကန်တယ်တွေ့မယ်ဆိုလို့ရှိရင်လည်းပဲတဲ့သောတာပတ္တိမဲလို့ပဲအပေတကားပိတ်တယ်ဆိုတာကတော့တခါတခါကြားရင်ကျွန်တော်ဗုဒ္ဓဘာသာ misleading ရှိတယ်အဲ့ဒီ misleading တွေကကျွန်တော်လူတွေကိုတစ်ခါတခါကြံ့ဒုက္ခပေး။အခုလည်းကြည့်လို့ရှိရင်လေလူတွေကဒါနသီလဘာဝနာတွေကိုလုပ်မယ်ဆိုလို့ရှိရင်မဲ့ဖို့နေပါအောင်ရပါလို့ဤကျွန်တော်သီလနဲ့ယူတယ်အတူတန်းနဲ့လုပ်ပြီးလို့ရှိရင်လည်းကျွန်တော်တို့တရားဟောလို့ရှိရင်ဆရာတော်တွေကဒါနတွေသီလတွေဘာဝနာတွေလုပ်လို့ရှိရင်မဲ့ဖို့နေပါအောင်ရပါစေလို့ဆုပေးတော့ကျွန်တော်တို့ရဲ့အုံနောက်ထမှာဘလို့ဖြစ်သွားလဲဆိုရင်ငါအလှူတန်းနေလုံနဲ့ဥပုပ်နေဆောင်မယ်ဆိုရင်ငါမဲ့ဖို့နေပါအောင်ရမယ်လို့ထင်သွားတယ်အဲ့ဒါကကျွန်တော် misleading ဖြစ်တယ် misleading ဖြစ်သွားလို့ရှိရင်ကျွန်တော်တို့ကအဲ့ဒါတန်တရာမှာအတော်ဆုံးဆုံးသွားတယ်ဒါကြောင့်မလို့စာရီသင်ရတယ်ဆိုတာစာရီသင်လိုက်တဲ့အခါကျတော့မှအပေတကားကိုပိတ်နိုင်တာကအာမခံခြင်းနဲ့ဧကံပိတ်နိုင်တာကသောတာပတ္တိမေတ္တာရှိတယ်အဲ့ဒီကလွဲရင်ကျန်တဲ့ဒါနတွေသီလတွေဘယ်တော့မှအပေတကားကိုပိတ်ပါတယ်လို့ပြောလို့မရဘူးပိတ်နိုင်ဘူးတဲ့ဒါကြောင့်ကျွန်တော်ခုနကအသောကမင်းကြီးရဲ့ဥပမာနဲ့ပြောတယ်လေရေတွင်းရေကန်လေးတစ်ခုနှစ်ခုလိုလိုက်လို့သောတာပတ္တိမေနဲ့အလားတူလို့အပေတကားပိတ်တယ်ဆိုတာမဟုတ်ဘူးအတော့ကမင်းကြီးဆိုရင်ရေတွင်းပေါင်း8400ရေကန်ပေါင်း8400လူခဲ့တဲ့ပုံကတော့တေဝါတော့ဇပကြီးမွေဖြစ်တယ်ပင်လေးပါးကိုကြားသွားတယ်ဆိုတော့ကျွန်တော်ကအဲ့ဒါလေးတတိချာပါเนาะအဲ့တော့မဲ့ဆိုတာကိုဝုဋ္ဌာဏလို့ခေါ်တယ်အဲ့တော့အဲ့ဒီဝုဋ္ဌာဏကိုကြားဖို့အတွက်ဝုဋ္ဌာဏဂါမိနီဝိပဿနာဉာဏ်ဆိုတာကအခုကသင်္ခရုပက္ခဉာဏ်နဲ့အတူလောမနဲ့ဂေါတရပုရောကမဲ့ကိုရောက်အောင်ပို့ပေးတဲ့အတွက်ကြောင့်မလို့အဲ့ဒီဉာဏ်လေးအကြောင်းလေ့လာတယ်အဲ့ဒါကိုဂေါတရပုရောခေါ်တယ်ဂေါတရပုရောဒီလိုအရှင်ရင်ဂေါတရပုဒါပေမဲ့အတန်ထွက်တော့ဂုတရပုလို့ထွက်ရဂုတရပုဆိုတော့ဘာဖြစ်လဲရေးတဲ့သဘောကတွေ့ထိုးကားငယ်ရေးချတာတောင်းဝင်းပုနှလုံးစင်ရေးတာအဲ့နှလုံးစင်ကိုရိုက်ရင်နဲ့အစားထုတ်လိုက်လို့အဲ့တော့ဂုတရပုလို့ဆိုတာဒါကိုတွေ့ထိုးကားငယ်ရေးချတတ်တတ်ဆိုဂုလို့ထွက်ရတော့ကျောဘောရှင်ဘောရှင်ကဘောရှင်ကလို့ပြောဂုရှင်ကလို့ထွက်အဲ့ဒါလေးသတိထားဒါကိုအတန်ထွက်ရင်ဂုတရပုဉဏ်နဲ့အဲ့ဒီဂုတရပုဉဏ်ဆိုတာကအဲ့ဒီလောကီနဲ့အနေနဲ့ဝိပဿနာနဲ့တက်လာတဲ့အခါကျလို့ရှိရင်တိခါပတ္တဆိုတဲ့ထိမ့်ပိုင်းလေးရောက်လဲရောက်လာတော့သူကမက်ကိုကြဖို့ပဲရှိတော့မက်ကိုကြကန်ဒီအချိန်ကျလို့ရှိရင်ဘုဒ္ဓဘူညာရောက်လာတဲ့အခါကျတော့သူကလောကီညာကနေပြီးတော့လည်းပဲလွတ်ခါစားလောကုတ္တရာကိုလည်းပဲမရောက်သေးဘူးဈာကလာကိုဘုဒ္ဓဘူခေါ်တာအဲဈာကလာကိုဘာခေါ်လဲဆိုရင်နေဈာမှတ်တိုင်းလို့ခေါ်တော့ဗောတဲ့ဒီအမဘောတူဘူးရောက်ပြီဆိုရင်နိဗ္ဗာန်ကိုသူကနှမ်းပြီးတော့မြင်တယ်နိဗ္ဗာန်ဆိုတာဒီလိုပါလားဆိုတာအကြည့်ရောင်လို့သိတယ်ဒါပေမဲ့လို့ကဘောတူဘူးကတော့ကိလေသာကိုမပယ်ဘူးတဲ့ကိလေသာကိုပယ်ခဲ့ပယ်တာကအလိုရောမှဉာဏ်အဲဒါကြောင့်ကျွန်တော်တို့ကဘောဓိပက္ခိယတရားအပြည့်စုံရပြီဆိုတော့မှမက်ကိုကြတယ်လေအဲ့တော့အလိုရောမှဉာဏ်နဲ့ဘောတူဘူးဉာဏ်ဟာဘာတွေကွာခြားသလဲဆိုတာလေးလည်းနည်းနည်းလေ့လာထားအလိုရောမှဉာဏ်ဆိုတာကလောကီနယ်မှာရှိနေတဲ့ဒီကျွန်တော်တို့အမောဟအပေါင်တိုက်ကိုသူကပယ်ဖြတ်ပေးတယ်နိဗ္ဗာန်ကိုမမြင်သေးဘူးအဲ့တော့အနုရောမဉာဏ်ဒီသစ္စာနုရောမဉာဏ်ဒီမောဟကိုပယ်ဖြတ်တယ်နိဗ္ဗာန်ကိုမမြင်သေးဘူးဘောတပူကြတော့နိဗ္ဗာန်ကိုမြင်တယ်ဒီကအနုရောမဉာဏ်ပယ်ထားတဲ့မောဟကိုထပ်မပယ်တော့ဒါလေးတွေကျွန်တော်တို့သင်္တိချဖို့ဟိုတယ်တဲ့အကြောင်းအနုရောမဉာဏ်နဲ့ဘောတပူဉာဏ်ကပါကူကြတယ်တဲ့နှစ်ခုစလုံးကတော့မက်ကိုကြာကနေမှရောက်နေတဲ့ဉာဏ်နဲ့ဘလို့ဥပ္ပဇာသမာဓိဇောလို့ခေါ်တယ်။အနုရောမဉာဏ်ကဘင်းဂေါတရပုလို့ခေါ်တယ်။အနုရောမဉာဏ်ကပုထုဇဉ်အနွယ်ဖြစ်တဲ့ဘုဘကဂေါတရပုကပုထုဇဉ်အနွယ်ရနေအရိယအနွယ်ကိုမရောက်ခင်ဈာကာလကိုဂေါတရပုကရောက်သူ့ကိုနေကြမှတ်တယ်လို့ခေါ်တာပေါ့။ဒါကဒီဘက်ကအနုရောမဉာဏ်ဒီကျွန်တော်တို့မက်ကိုကြားဖို့တဲ့ပฏิပဒာဉာဏတသနာဝိသုဒ္ဓိမှာပါတယ်တော့ဘုရားဝိသုဒ္ဓိကနေလွတ်တယ်ပြောကြတော့ဇယားလေးတွင်တွေ့တယ်အဲ့တော့အနုရောမဉာဏ်ကြီးတဲ့မောဟကိုအမှန်ကိုဖယ်ပေးတယ်ဘောတဘူကတော့
မောဟမအောင်မဖြစ်ဘူးတဲ့နိဗ္ဗာန်ကိုအာယုံပြုတဲ့အခါကျလို့ရှိရင်ဘောဓဂုကအာယုံပြုတယ်အလူရောမအာယုံပြုနိုင်ဘူးတဲ့ဒါလေးလေးအဲ့တော့မဲ့ကိုကြတယ်ဆိုပါတော့ဘယ်လိုကြတယ်ဆိုတော့ဘုကြည့်စင်ကလူကပြောမယ်အရေးကြီးတာကမဲ့ကြတယ်ဆိုတာကိုတချို့ကဘယ်လိုပြောလဲဆိုရင်ဟာဘာလို့များထူးခြားတွေ့လို့လဲမဲ့ကြတယ်ဆိုတော့ဘာမှမဟုတ်ဘူးတဲ့အဲတစ္ဆာလေးပါးတရားကိုကြပြိုင်နဲ့ထဲမှာတိပွားတယ်တိပယ်ဆိုင်ပေါ့ဒါကတော့စာအုပ်တွေဖတ်တဲ့အခါကျတော့တစ္ဆာလေးပါးကိုကြပြိုင်နဲ့တိတယ်လို့ဒါစာထဲမှာကိုယ်ကကြက်ထားတယ်သူကတော့ပြောလိုက်လို့ရှင်တော့တိပယ်ဆိုင်ပေါ့အဲဘာလဲတိတယ်ဆိုတာပညာကိစ္စတဲ့ဒုက္ခတစ္ဆာကိုပန်းမင်းချာချာတိတယ်သမုဒယတစ္ဆာကိုပယ်တယ်နိရတ္တသတိစိက္ခရဏကရဏိဗ္ဗံကိုတွေ့တယ်ဒါတွေတော့စာထဲမှာပြောတယ်အဲ့ဒါတွေကိုကျွန်တော်တို့လက်တွေ့လုပ်တဲ့အခါမှာဘယ်လိုဒီတိပယ်ဆိုင်ပွားဆိုတာတစ္ဆာလေးပါးကိုလူပင်းစကားနဲ့ဘယ်လိုပယ်သွားလဲဆိုတာလေးကိုလည်းသိအောင်ကျွန်တော်လှုပ်ထားမယ်လေအဲ့တော့စာအနေနဲ့ပြောမယ်ဆိုလို့ကျွန်တော်ဒုက္ခတစ္ဆာကိုပိုင်းခြားကြည့်တာကပရိညာဆိုတာပိုင်းခြားပြီးတော့သိတာအဲ့တော့နောက်တစ်ခါသမုဒယတစ္ဆာဆိုတာဒီကျွန်တော်တဏှာတွေကိုပယ်တယ်ဒါပဟာနာကိစ္စအဲ့တော့လင်္ကာလေးတွေရှိတယ်တိပယ်ဆိုင်ပွားလေးပါအချက်တပြိုင်နဲ့မဲ့ဤကိစ္စကြီးတဲ့မဲ့ကိုကြသွားရင်တဲ့သစ္စာလေးပါကိုတပြိုင်နဲ့ထည့်သိတယ်တဲ့အဲ့တော့တချို့ကပြောတယ်ဟာခုနခင်ဗျားပြောခဲ့တယ်နိဗ္ဗာန်ကိုဝင်လို့ရှိရင်တော့အိဋ္ဌဒုက္ခအနတ္တကိုသုံးခုစလုံးကိုတပြိုင်နဲ့ခွာပြီးတော့နိဗ္ဗာန်ဝင်လို့မရတခုချင်းဝင်လို့ရတယ်မဲ့ကြတော့မဲ့ကြသွားတဲ့အချိန်မှာတဲ့သစ္စာလေးပါကိုတပြိုင်နဲ့သိတယ်ဆိုတော့တဲ့ဘယ်လိုလဲတဲ့ခုနပြောခဲ့တော့ကစိတ်ဆိုတာတခုချင်းတခုချင်းဒါမလို့ဘာနဲ့သူကဥပမာပြန်ဖြည့်ရှင်းထားတယ်လဲဆိုတော့ကျွန်တော်တို့မှောင်နေတဲ့အခန်းထဲမှာတဲ့စီမီကွက်ကလေးကိုထွန်းထားကြည့်ပါတဲ့စီမီကွက်ကလေးကိုထွန်းလိုက်တာနဲ့တပြိုင်တည်းတည်းအလင်းအောင်လဲရောက်လာရောအမှောင်ကပျောက်သွားတယ်အမှောင်ပျောက်တာနဲ့အလင်းအောင်လဲရောက်တယ်တစ်ချိန်တည်းမှာလဲမိစာလေးကကုန်ခန်းလာတဲ့မိလောင်တို့ဓာတ်စီကလဲကုန်ခန်းလာတယ်လေးချက်ကတပြိုင်တည်းဖြစ်တယ်လို့တဲ့မဲ့ကြတဲ့အခါကြရင်တော့တစ္ဆာလေးပါးကိုတပြိုင်နဲ့ချက်သိတယ်တဲ့ဒါကြောင့်မလို့ဗမာလိုပြောမယ်ဆိုတော့တိပယ်ဆိုင်ပွားတစ္ဆာလေးပါးကိုသိတယ်တဲပယ်ရမယ်တစ္ဆာကိုပယ်တယ်ရောက်ရမယ်တစ္ဆာကိုရောက်တယ်အဲ့တော့ဒါတွေကဘာခေါ်လဲဆိုတော့တစ္ဆာလေးပါးကိုဒုက္ခတစ္ဆာသမုဒယတစ္ဆာနိရောဓတစ္ဆာမေဃတစ္ဆာကိုဗမာလိုပြန်ပြောတော့တိပယ်ဆိုင်ပွားတဲ့အဲ့ဒါကတော့စာထဲမှာဖတ်လို့ရှိရင်သိတယ်ဒါပေမဲ့လို့အာမလဲစာပေနေမလိလာဘူးတဲ့ပုဂ္ဂိုလ်ကအကယ်လို့များမက်ကြသွားရင်တဲ့သူကဘယ်လိုလျှောက်လဲဆိုတော့တရားပြတဲ့ပုဂ္ဂိုလ်ဒါလေးတဲ့ကျွန်တော်လိလာထားတယ်။ဒါဆိုတော့ကျွန်တော်တို့ဓမ္မမစ္စရိယစာအုပ်တွေဖတ်ပြီးတော့အားရည်ကြက်ထားပြီးတော့အမလေးမက်ကြရင်ဒီဘဲဆိုင်ပေါ်လူအတင်ကြီးအောင်ပြောနေတာတကယ်လမ်းတာဆိုရင်တဲ့စာပေကိုပါဠိစာပေနဲ့မလိလာဘူးဘုဒ္ဓစာပေနဲ့ဘာမှမရှိဘူးဒါပေမဲ့ဒီလိုကလက်တွေ့တရားတွေအားထုတ်လိုက်လို့တဲ့မက်ချသွားရင်တဲ့အဲ့ဒီပုံကိုယ်တွေရတဲ့တရားစစ်တဲ့ကမ္မထာနာစရိယကိုတစ္ဆာလေးပါးကိုတပြိုင်တည်းဘလို့ကြတယ်လဲဆိုတော့လူပိန်းစကားနဲ့သူတို့ရှောက်တာလေးရှိတယ်သူတို့ရှောက်တာလေးတွေလာထားတယ်နော်အဲ့တော့ကျွန်တော်တို့ကဟိုပါဠိစာပေတွေကျွန်တော်တို့ကဟို theory တွေသိပြီးတော့တကယ်တကယ်ဘလို့လဲဆိုတာကိုအဲ့မှာတစ္ဆာလေးပါးကိုတပြိုင်တည်းဘလို့သိလဲဆိုတော့အ낵တွေကိုရှင်းပြတယ်အတောကတစ္ဆာကိုပိုင်းခြားသိတယ်ဆိုတာကတရားတကယ်အားထုတ်လာလို့မက်ကိုကြသွားတဲ့အချိန်ကြရင်သူကဒီတန္တရာမှာလူဖြစ်ရတာလည်းပဲအလိုမရှိဘူး။နတ်ဖြစ်ရတယ်လည်းအလိုမရှိဘူး။ဘာဗြမဖြစ်တာလည်းအလိုမရှိဘူး။ဘာကိုမှအလိုမရှိဘူး။ဒါတွေကတကယ်တမ်းကျတော့လက်ခံစရာမဟုတ်တဲ့အနှစ်သာရမရှိတဲ့တရားတွေပဲဆိုတော့စိတ်ထဲမှာဒုံဒုံချတိသွားတာကိုဒုက္ခသစ္စာကိုသိတယ်လို့ခေါ်တယ်။ဗြမမရှိလို့ကျွန်တော်ကဒုက္ခသစ္စာကိုမသိဘူး။မသိသေးလို့ကျွန်တော်ကလိုချင်တယ်ဘဝတွေကိုလိုချင်တယ်လူဖြစ်ချင်တယ်ထပ်ပြီးတော့နတ်ဖြစ်ချင်တယ်ဗြဟ္မာဖြစ်ချင်တယ်ဆိုတာဘဝမှာကျွန်တော်တို့ကမလိုအပ်တဲ့ဟာကိုလိုအပ်တယ်လို့ထင်နေလို့တကယ်တော့ကျွန်တော်ကတန်ត្រာကြီးကိုမငြင်းဝေသေးလို့နတ်မဲ့ကိုမကြောက်မဲ့ကိုတကယ်ကြားသွားတဲ့ပုံကကြားသွားတဲ့အချိန်ကြရင် तू ကနတ်လည်းမဖြစ်ချင်ဘူးလူလည်းဘာမှကိုမဖြစ်ချင်ဘူးဘာဖြစ်လဲ तू ရဲ့စိတ်ကဒုံဒုံချတယ်ဘဝတွေမှာဖြစ်ရတာကအလကားပဲဒါဒုက္ခတွေပဲဆိုရင်အနေနဲ့တိသွားလို့အဲ့ဒါကသူ့အနေနဲ့ဒုက္ခသစ္စာကိုသိတယ်လို့ခေါ်တယ်အဲ့ဒါကိုပါဠိစကားနဲ့ပြောတော့ထဲထဲဝဝပြောရင်ပရိညာကိစ္စလို့ခေါ်တယ်အဲကျွန်တော်တို့ကစာရည်တင်တာတော့အမေဒါကပရိညာကိစ္စဘာမှစာမတတ်တဲ့ပုဂ္ဂိုလ်တွေကတရားလျှောက်တဲ့အခါကျန်တို့ကအဲ့လိုလျှောက်တပြိတော့အနေနဲ့ဘယ်ဘဝမှာဘာကိုမှအလိုမရှိဘူးဆိုတာတပြိတော့လုံးဝလက်ခံသွားပါဘူးဖျားလို့ပြောရင်ဒါကဒုက္ခသစ္စာကိုသိသွားတယ်လို့ပြောတာ
တော့တရားစစ်တဲ့ပုဂ္ဂိုလ်အတိဒီလိုကတကယ်ပြောတာလားဆာဖတ်ပြီးတော့ပြောတဲ့လေတံနဲ့တကယ်သိပြီးတော့ပြောတဲ့လေတံเนี่ยမတူဘူးပေါ့နော်ဒါကတကယ်သိပြီးတော့ပြောတဲ့ပုဂ္ဂိုလ်ဟာအဲ့လိုပဲတဲ့ဘဝတွေပို့တဲ့မလို့ကျွန်တော်ဘူးတဲ့ညှင်းငွေ့သွားတယ်ဆိုရင်ဒုက္ခသစ္စာကိုသိတာတဲ့တော့သမုဒိယသစ္စာကိုကဘလို့ကသိတယ်လဲဆိုတော့ဒီကျွန်တော်တို့ဓမ္မမေဆိုလို့ဆိုပါတော့ပါရမီကြီးတူလိုက်တဲ့အခါတည်းကနေတော့ကရွှေရောင်ကိုဝင်နေတဲ့အတုံးတလုံးရတယ်ဆိုတော့အာကံကြိုးရဲလေးလေးအရောင်ကလည်းရွှေရောင်ဖြစ်နေတယ်အဲ့ဒါဆိုရင်ကျွန်တော်ကဘယ်လိုထင်လဲဟာငါတော့ရွှေတုံးလေးတူမိပြီဆိုပြီးတော့ဟိုကရွှေတုံးထင်ပြီးတော့ကိုကတခါတဲ့တိတ်ထတာအင်းငါချန်နေရတော့ငါရွှေတုံးလေးတူမိပြီဆိုတော့အဲ့ဒါဒါပေမဲ့နောက်ဟိုနားလေတဲ့ပုံကိုတယောက်ကလာပြီးတော့ကဲခင်ဗျားဟာကိုကျွန်တော်စမ်းတတ်ပြီးမယ်ဆိုပြီးတော့ကိုရထားတဲ့တူထားတဲ့ရွှေတုံးလေးကိုသွားတော့ကလည်းမှတ်ကြောက်နဲ့သူကဆစ်လိုက်ခဲ့တယ်ခင်ဗျားဟာကတန်တုံးကြီးကိုရွှေရည်စိတ်ထားတာလို့လည်းသိသွားရောအဲ့ဒီတန်တုံးကိုလိုချင်တဲ့စိတ်မရှိတော့ဘူးအရင်တော့မလေးသကိုးကိုမှဆိုလို့မိကတက်တာတဲ့ထဲကသိမ့်ရတယ်တကယ်ရွှေအစ်စ်ထင်းနေတာတကယ်တကယ်လည်းကြောင့်အဲ့ဒါတန်တုံးကြီးကိုပေါ်တဲ့ရွှေရည်စိတ်လောင်းထားတာလည်းသိလက်သိရောဘယ်သူယူကိစ္စမရှိဘူးဆိုတော့ဖြစ်သွားတယ်လို့လုံးဝမလိုချင်တော့ဘူးအဲ့ဒီမလိုချင်တဲ့သဘောလိုပဲတဲ့ဘဝကိုဘလို့မှလိုချင်စိတ်ကိုမရှိဘူးဆိုရင်တပုဒိယသစ္စာကိုပယ်တယ်လို့ပြည့်တယ်ပယ်တယ်ပေါ့နော်အဲ့ဒါတပုဒိယသစ္စာကိုခေါ်တယ်တဲ့တခါနိဗ္ဗာန်ကိုဘလို့မျက်မှောက်ပြုတယ်လဲလို့ဆိုတော့တရားအစစ်အစစ်ခံတဲ့ပုဂ္ဂိုလ်ဟာသူအားတရားတွေရှုမှတ်လို့သင်္ခါရတရားတွေဟိုပဲသူရှုနေတာလေအဲ့ဒါကျွန်တော်တို့သင်္ကလူပကညာဒုရောမညာအထိအရခါရုပ်တွေဖြစ်တတ်ပြတတ်နဲ့အဲ့ဒီအနတ္တအိဋ္ဌာဒုက္ခအနတ္တတခုခုဆိုရှုနေတယ်လားအစင်မပြတ်အိဋ္ဌာဒုက္ခအနတ္တတခုခုပဲသူရှုနေတာရှုနေရှုနေနောက်ဆုံးလဲကြတော့အဲ့ဒီအိဋ္ဌာဒုက္ခအနတ္တဘာမှမရှိတာဟာလာဟင်းလင်းနေရာကိုပြုံးနေတဲ့ဆိုသွားတွေ့လိုက်ဆိုတော့ तू ကဘာသိလိုက်လဲဆိုတော့ဟာအစတုန်းကတော့အချိန်မပြတ်ဒရစ္စအိဋ္ဌာဒုက္ခအနတ္တနေတဲ့ရှိနေတဲ့သင်္ခါရတရားဟာတစ်ချိန်တစ်ချိန်တစ်ခါမှာတော့သင်္ခါရတရားတွေခင်းနေတဲ့အခြေအနေရှိတယ်ဆိုတာကိုတဲ့အရာဝတ္ထုတစ်ခုလက်ဝါးပေါ်တင်ပြီးတော့ကြည့်လိုက်သလိုသူကိုရင်းကမြင်လိုက်ရတဲ့အခါကျတော့တဲ့တရားစစ်တဲ့အခါမှာဘယ်လိုပြောလဲဆိုရင်တဲ့အဲသင်္ခါရတရားတွေဒရဆက်ရှုမှတ်နေရင်တဲ့ရုပ်ပြည့်ဆိုရင်သင်္ခါရတရားတွေကိုရှာလို့မရတဲ့အခြေအနေကိုတွေ့သွားတယ်တဲ့အဲ့ဒါဟာတော့နိဗ္ဗာန်ဖြစ်ဖို့များမယ်လို့ထင်တယ်ဆိုတာသူကသူ့သဘောကိုပြောတယ်အဲ့ဒါကနိရောဓသစ္စာကိုတွေ့တဲ့ပုဂ္ဂိုလ်တယောက်ရဲ့လူပင်းစကားနဲ့ပြောတယ်ဟုတ်ပြီနော်အဲ့ဒါနိရောဓသစ္စာတဲ့တခါမေဃသစ္စာကိုဘယ်လိုသူကသိတယ်လဲဆိုတော့တဲ့သူကနိဗ္ဗာန်ကိုလက်ပွားပေါ်မှာတင်ပြီးတော့ကြည့်တဲ့အရာဝတ္ထုတစ်ခုကိုထင်ထင်ရှားရှားညံနဲ့သိလိုက်တဲ့အတွက်ကြောင့်မလို့ဒါဟာတကယ်ကိုအင်းငိမ့်တဲ့တကယ်သင်္ခါရတရားတွေနဲ့ကင်းလွတ်နေတဲ့နေရာဟာရှိတယ်ဆိုတာကို तू ကသိတော့တဲ့။နောက်တစ်ချိန်မှာအဲ့ဒီလိုသင်္ခါရတရားတွေကငြိမ်းအေးတဲ့နေရာလေးကိုလိုချင်တယ်။အဲ့ဒီလိုချင်တဲ့ကြောင့်လို့ငါဒီတရားကိုဆက်လွှဲရင်အထောက်အပံ့ဆိုတဲ့ဘာဝနာမေဃသစ္စာကိုလည်းသိသွားတယ်။အဲ့တော့ခုနကျွန်တော်ပြောခဲ့တဲ့ပရိညာတို့ပဟာနာတို့တိသိကရဏတို့ဘာဝနာကိစ္စတွေကိုလူပိန်းစကားနဲ့အဲ့လိုလိုတရားလျှောက်ကြတယ်တဲ့ဒါလေးကကျွန်တော်ဘုရားကနေသိရတာဒါဖြစ်ရင်မက်ကိုဘလို့ကြတယ်လဲဆိုတာလေးကလည်းစိတ်ဝင်စားဖို့ကောင်းတော့ဘောအဲ့ဒါလေးကလည်းလေ့လာရမယ်အဲ့တော့ကျွန်တော်တို့ကတရားရှုမှတ်တဲ့တရားရပါတယ်ဆိုတာကဘာမှမဟုတ်ဘူးသင်္ခါရအာယုန်တွေကနေပြီးတော့နိဗ္ဗာန်အာယုန်ကိုပူပြောင်းသွားခြင်းကိုပဲတရားထူးရတယ်လို့ခေါ်တာဒီနေ့အဖြစ်မက်ကြတယ်လို့ခေါ်တာတဲ့ဒါဖြစ်ရင်ဝိသေစင်တွေကိုကြည့်လိုက်တဲ့အခါကျတော့ဓမ္မမစ္စတို့ကျွန်တော်သင်ထားခဲ့တဲ့အတိုင်းကျွန်တော်ဘဝင်ကုသလနာဘဝင်ကုပစ္စဒမနောဒွာရဝေဆံပရိကံဥဇာအနုလုံဘောတပုမက်ကိုကြတယ်အဲ့တော့ပရိကံဥဇာအနုလုံအထိကဘာလဲဆိုရင်သူကဒီလမ်းကြောင်းမှာဝိပဿနာကိုရှုလာတဲ့လမ်းကြောင်းမလို့သူ့ကိုဘာခေါ်မလဲဝိတ္တုတ်တိစကားနဲ့ပြောမယ်ဆိုရင်တဲ့ပฏิပတာညာဏတတနာဝိတ္တုတ်တိကိုခေါ်လို့ရတယ်ဒီလမ်းကိုသူလျှောက်တာဒီတော့လမ်းကိုလျှောက်လာတဲ့ဉာဏ်ဒသနာတကယ်တမ်းကျတော့ဝိပဿနာနဲ့ပြောမယ်ဆိုလို့ရှိရင်တဲ့နိဗ္ဗာန်ကိုဒီဟုသောဝုဋ္ဌနေရာကိုရအောင်လို့တွားနေတာမလို့ဝိပဿနာအသုံးအနှုန်းနဲ့ပြောမယ်ဆိုရင်ဝုဋ္ဌနာဂါမိနိဝိပဿနာခေါ်တယ်တဲ့အဲ့ဒါကအနုရောမဉာဏ်တခါပုဗ္ဗကမဲ့ကိုကြသွားလို့ရှိရင်မဲ့ဆိုတာကိုဉာဏ်လို့ခေါ်တယ်ဉာဏ်နေပွင့်သွားတယ်ဆိုတာကဉာဏဝိတ္တုတ္တိဉာဏတသနာဝိတ္တုတ္တိဆိုတာမက်ကိုကြတာ
အဲ့ဒါကဝိတုဒ္ဓိစကားနဲ့ပြောမယ်ဆိုရင်ခေါ်မယ်ဆိုတော့ဉာဏတတနာဝိတုဒ္ဓိဝိပဒနာစကားနဲ့ပြောမယ်ဆိုရင်သူကအရိယအနွယ်ပုထုဇဉ်အနွယ်ကနေအရိယအနွယ်ကိုရောက်သွားတယ်တဲ့အဲ့တော့ဒီကြားထဲမှာရှိနေတဲ့ဝတ္ထုပုကားတဲ့ဝိတုဒ္ဓိမဲနဲ့ပြောမယ်ဆိုရင်သူ့မှာတာမနော်လော်ဂျီမရှိဘူးဝိပဒနာအနေနဲ့ပြောမယ်ဆိုလို့ရှိရင်လည်းနေကြမှတ်တိုင်ဖြစ်လို့ဝတ္ထုပုဒီတဲ့လောကီမှာလည်းမရှိလောကုတ်မှာလည်းမရှိသင်္ခါရအာယုန်နဲ့ဒီပုထုရှင်အလယ်မှာရှိလို့အဲဒီဘောတ္တပုညာလေးကထူးခြားတယ်ဒါမှမဟုတ်သူကအဲဒီနေရာလေးကဒီကနေပြီးတော့ဘောတ္တပုညာကြီးကဥပဇာသမာတိဆိုဟိုးဘက်မက်ကိုကြပြီဆိုလို့ရှင်ဒါကအပ္ပနာဆိုအဲဒီကိုမရောက်ခင်ကဥပဇာသမာတိဆိုဘောတ္တပုမရောက်ခင်ကပုထုရှင်အနယ်ဘောတ္တပုကနေကြော်ပြီးတော့မက်ကိုကြသွားတဲ့ချိန်မှာအရိယအနယ်လို့ခေါ်တယ်အဲ့တော့မက်ကိုပါခေါ်လဲဆိုလို့ရှိရင်ဝုတ်ဌာဏလို့လည်းခေါ်တယ်ညာဏဒသနာလို့လည်းခေါ်တယ်ဒါသူကဝောဟာရတွေပေါ့အဲ့တော့ကိုဘက်ကခိုးဘလို့ခေါ်လဲဆိုတော့ကျွန်တော်တို့ကမက်ကြပြီးရင်ပို့ဆိုတာကြတယ်လေကျွန်တော်ပဋ္ဌာန်းပစ္စည်းမှာအနန္တရပစ္စည်းတမန္တရပစ္စည်းဆိုရှိတယ်ဝိသီစင်တွေမှာကြည့်မယ်ဆိုရှင်တိနာတာပသတနာဟုဒိသဒွါရဝဇန်စေမနောညေစေမနောတံပတိဆိုင်တန်ဒီရာကြော်သွားလို့မရအရှင်တိုင်းသွားရတဲ့အခါကျတော့အဲ့လိုအရှင်တိုင်းဖြစ်သွားတာလေးတွေကသူပြီးရင်သူလာရတယ်ဆိုတဲ့အရှင်ဒီအနန္တရပစ္စည်းလို့ခေါ်တယ်။တမန္တရပစ္စည်းလို့ခေါ်တော့မက်ကြပြီးလို့ရှင်ဘိုးကကြတဲ့အတွက်ကြောင့်မို့မက်ကဲအနောက်မှာဘိုးကကြလို့မက်ကဲအနောက်ကဖြစ်တဲ့အနန္တရဒီမက်ကအနန္တရကျွန်တော်တို့အဲ့ဒါသူ့ကိုမက်ကအနန္တရဖို့လို့ခေါ်တယ်။မက်ကဲအနောက်မှာကြတဲ့အတွက်ကြောင့်မို့မက်ကအနန္တရဖို့လို့ခေါ်တယ်နော်အဲ့ဒီမှာပိုးက2ချိန်လို့3ချိန်လို့ရှိတယ်ဒါကညံထက်တဲ့ပုံကိုယ်ရှင်ပိုးက3ချိန်ကြတယ်ညံနှုတ်တဲ့ပုံကိုယ်ရှင်မန္တပုံကိုယ်ရှင်ဆို2ချိန်ကြတယ်ဒါလို့တော့ဒါတော့နောက်ပြီးတော့မှဘဝင်လေးကြတယ်အဲ့ဒီညမှာလည်းတတိထဘဝင်ကြတယ်ဆိုတော့ဓမ္မမစ္စလို့ကျွန်တော်တို့ကသိနေတာဘဝင်ဆိုတော့ကျွန်တော်အိတ်တာကိုပြောရေအဲ့တော့ဟိုနင်းပေါ်ဟိုကကျွန်တော်ကဘဝင်ဆိုရင်ကျွန်တော်အိတ်တာလိုပဲထင်တယ်တကယ်တမ်းကျတော့မကြပါဘူးဆိုရင်အိတ်တာမဟုတ်ဘူးမက်ကြပြီးတော့ပုံကြတယ်ဒီပုံစံတိုင်းဆိုလို့ရှိရင်မက်ကြပုံကြရင်တော့အိတ်ပြောရတယ်ဖြစ်သွားမှာပေါ့အဲ့ဒါကိုပဲကြည့်ပြီးတော့ချွတ်လို့ရလေဘာမှမသိတော့ဘူးဆိုတော့သူကပုံတွေကြပြီးတော့ဘဝင်ကြတဲ့စတိုင်မျိုးအဲ့ဒီဘဝင်ကအိတ်ထားကဘဝင်တစ်မျိုးဒီမှာကြတဲ့ဘဝင်ဆိုတာကပုံကြပြီးတဲ့အခါမှာဒီပုံစိတ်ကလေးကရက်သွားတဲ့အခါကျရင်ကျွန်တော်ကမမစ်ဆိုတဲ့စိတ်ကဝိတိစိတ်ဖြစ်နေတဲ့ချိန်ကျရင်အခုမြင်နေတယ်ကြားနေတယ်ဆိုရင်ဒါဝိတိစိတ်ကကျင်းသွားတဲ့ဘဝင်လို့ခေါ်တာအဲ့တော့ဘဝင်ဆိုတာအိတ်တာကိုလည်းခေါ်တယ်။ဝိကြီးစိတ်ကလည်းလွတ်သွားရင်ဘဝင်လို့ခေါ်တာ။အဲ့တော့ဒီနေရာမှာမက်ကြတဲ့ခဏတချို့လူတွေကဟာဘဝင်ကြတယ်ဆိုတော့မကြည့်လို့ကအိတ်သွားပြီ။အဲ့ဒါမဟုတ်ဘူးနော်။အဲ့ဒီဘဝင်နဲ့သွားပြီးတော့မရောဘူး။အဲ့ဒီဘဝင်ကအခုကျွန်တော်တို့နေတဲ့အိတ်သွားတာကိုလည်းဘဝင်ခေါ်သလိုဒီမှာမက်ကြနေတဲ့အချိန်ကျရင်မက်ကြတယ်ပြီးရင်မက်ကနန္ဒရာဖို့ကြတယ်ချိန်ကြတယ်နှစ်ချိန်ကြတယ်သုံးချိန်ကြတယ်ပြီးလို့ရှိရင်ဘဝင်ဆိုတာအဲ့ဒီဖို့လေးကရက်သွားတဲ့အခါမှာစိတ်ဆိုတာရက်သွားလို့မရဘူးတခုခုကဖြစ်ကြတယ်အဲ့တော့ဖို့စိတ်ရက်သွားပြီဆိုရင်နောက်ဘာဖြစ်မလဲဆိုတော့ဘဝင်စိတ်ပဲပြန်လာတယ်အဲ့ဒီဘဝင်စိတ်ကတော့အိတ်တာနဲ့မဆန်ဘူးဒါကြောင့်မလို့အဲ့ဒီဘဝင်မှာစတားလေးပြထားတယ်တတိချပြထားတယ်အဲ့ဒါမပြောနဲ့ဒါကစာရီဖတ်တဲ့အခါကျတော့စာရီကြီးပဲကိုတင်လိုက်ဘဝင်ဆိုအိတ်ပေါ်ကဒီလိုမလို့ဘူးဒီချာချာဘုရားဘာသာကိုလေ့လာမယ်ဆိုရင်ဒီပုံဝင်ဒီအိတ်သွားတယ်ဆိုရင်ဟာဒီပုံကတော့အိတ်နေပြီကိုလဲကြလဲပြီးတော့အိတ်သွားပြီဆိုရင်တော့မဟုတ်တော့ဘူးအဲ့ဒါကိုသိစေခြင်းလို့ဒီပုံဝင်ဒီအိတ်တယ်ဆိုတဲ့ပုံဝင်နဲ့မတူဘူးဆိုတော့သိစေခြင်းလို့စတားလေးပြအဲ့ဒါလေးကိုကျွန်တော်သတိထားရတယ်လေအဲ့တော့ဒါယောပုထုရှင်အနေနဲ့မကြသွားတယ်ဆိုလို့ရှိရင်ကျွန်တော်ကဘာပြောလဲဆိုတော့ဒီမှာကလေကျွန်တော်ကညာဏဒသနာဝိသုဒ္ဓိဝုဌာဏကိုရောက်တယ်လို့ခေါ်တယ်တို့ကလည်းတရားအထုတဲ့ပုဂ္ဂိုလ်ရဲ့ဇံကိုပါဇာဏလာပြီလို့ခေါ်တယ်ဇာဏလာပြီဆိုတော့ဇံကိုလည်းတွဲပြီးတော့လှုပ်လာတဲ့ပုဂ္ဂိုလ်ကြီးကြတော့မက်ကိုကြမယ်ဆိုရင်သူရထားတဲ့ဇံကိုကြည့်လိုက်သူကပထမဇံဆိုလို့ရှိရင်သူရတဲ့မက်ဒီပထမဇံကအင်္ဂါကြီးက၅ပါးရှိတယ်ဝိတ္တဝိสารပိဋိဒုက္ခဧကကတာလည်းသိရနော်အဲတော့အဲ့ဒီပုဂ္ဂိုလ်ကြတော့ဇံကိုလည်းခါရဲသူကလှုပ်လာခဲ့တယ်ပထမဇန်လည်းရတယ်ဝိပဿနာကိုပြောင်းပြီးကုတယ်ပြောင်းပြီးတော့ကုကြည့်တယ်အဲ့ဒါသူကမက်ကိုလည်းကြာသွားရင်ဒီပုဂ္ဂိုလ်ဒီပထမဇန်ရသောသောတာပန်ဖြစ်သွားလို့သူကြာတော့ဇန်အင်္ဂါ၅ပါးနဲ့ပြည့်စုံတော့သောတာပတ္တိမက်ကိုကြာတယ်တဲ့အဲ့လိုခေါ်တာဒီလိုပဲဒုတိယဇန်ကိုရောက်တဲ့ပုဂ္ဂိုလ်ကြာလို့ရှိရင်
ူတရားဆံရပြီးတဲ့ပုံပေါ်ကြရင်လည်းဇန်အင်္ဂါ၃ပါးနဲ့ညီညွတ်သောသောတာပန်ကိုရတယ်တတိယဆံကြရင်လည်းဇန်အင်္ဂါ၂ပါးနဲ့အစရှိတိဖြစ်သူကအဲ့ဒီလိုကျွန်တော်တို့ဇန်လည်းရတယ်သောတာပတ္တိမေကိုလည်းကြတယ်တဲ့အခုတတိထားမှာကကျွန်တော်ဒီမှာပြောနေတာကဂေါတရဘူဂေါတရဘူပဲပြောနေတာเนาะဒါဖြစ်ရင်သောတာပန်ကြပြီးတဲ့ပုဂ္ဂိုလ်ဒီနောက်တစ်ဆင့်သူကဝိပဿနာကိုရှုလို့တရားကံဖြစ်မယ်အနာကံဖြစ်မယ်ဆိုရင်သုံးပုံနဲ့ဝေါဟာရဒီဂေါတရဘူလို့မသုံးတော့ဂေါတရဘူဆိုတာကသောတာပန်ကိုရှေ့ဥစွာပထမအဆုံးတန်ត្រာမှာမိမိဘဝမှာပထမအဆုံးချိန်သောတာပန်ကိုချရလို့ကိုပုဂ္ဂိုလ်အတွက်သုံးတဲ့ဝေါဟာရဒီဂေါတရဘူသူပုဂ္ဂိုလ်ဒီသောတာပန်ဖြစ်ပြီးပြီဆိုရင်သူအရိယဉာဏ်ဖြစ်တယ်လို့ကြောက်မလို့အဲ့ဒီနောက်တစ်ချိန်သောတရာဂံပွားတဲ့အချိန်မှာရောက်တဲ့ဂေါတရဘူကြရင်ကွဲပြားအောင်လို့ဝေါဒံလို့ခေါ်ဝေါဒံဆိုတာကဖြူစင်တဲ့သဘောရှိတယ်ဒီလိုကြည့်ခြင်းအဖြစ်အဲ့တော့ခုနကျွန်တော်ပြခဲ့တဲ့အဲ့ဒီဝိသီစင်လေးမှာဆိုရင်ဂေါတရဘူလို့ပြောထားတာကဒါကပုထုရှင်ကနေပြီးတော့ပထမဆုံးသောတာပန်ကိုကြားလို့သုံးတဲ့ဝေါဟာရဒီဂေါတရဘူသောတာပန်ဖြစ်ပြီးတော့တရာဂံကိုကူးမယ်တရာဂံဖြစ်ပြီးတော့အနာဂံကိုကူးမယ်အနာဂံနေပြီးတော့ယဟန္တာကူးမယ်ဆိုရင်အဲ့ဒီပုံကိုရောက်တဲ့ဂေါတရဘူနေရာကြာရင်ဝေါဒံလို့တောင်းရတယ်အဲ့ဒါလေးတတိထားကိုပြောတာလေအဲ့တော့ဒီညမှာမဲ့ကိုကြားတဲ့အခါကြာရင်ကျွန်တော်ကခုနအပြိဓမ္မစကားကြီးပြန်ပြောမယ်ဆိုရင်ဟလာယောပုထုဇဉ်ကနေပြီးတော့မဲ့ကိုကြားသွားရင်မဟာကုသိုလ်ပထမအတွေ့ဒါမဲ့လို့အနာဂံကယဟန္တာဖြစ်မဲ့ဆိုရင်သူ့ကိုကြားလိုက်တဲ့မဟာကရိယာဇောတွေကြာကုသိုလ်ပေါ့ပေါ့ဆိုတော့သူကအနာဂံနဲ့ယဟန္တာဖြစ်ပြီဆိုတော့သူကကရိယာဇောတွေဖြစ်အောင်ဒါလေးတွေကိုကျွန်တော်ပြောပြတယ်လေအဲတော့ဟိုတွေပုံစိတ်တွေဖြစ်မေးကြအကြောင်းရှိတယ်ဘာမှမရှိတော့ကျွန်တော်စဉ်းစားကြည့်ဝိသိစဉ်တွေမှာကျွန်တော်တို့အရင်တော့လေ့လာခဲ့တယ်နော်ဝိသိစဉ်ဆိုတာဘာလဲကျွန်တော်တို့ပြင်ဆင်ထားတာဝီတီမျက်စိနားနှာခေါင်းရှာဖို့အဲ့ဒီမှာဖြစ်တဲ့ဝီတီစဉ်ဆိုအမြဲတမ်းတိနာတာပသတဏ္ဍဝုဇောခဏကျင်းတဒါယုနှစ်ကျင်းကိုဝင်ကြဇောခဏကျင်းဟောဘာဖြစ်လို့ဒီနေရာမှာကြတော့မဲ့ကြတော့ကိုကနှစ်ကျင်းပဲကြခုနှစ်ကျင်းဘာလို့မကြလဲလို့မေးစရာရှိတယ်ဒီထားဟမ်အဲ့ဒါလေးစဉ်းစားကြကျွန်တော်အရင်တုန်းကလည်းပဲအဘိဓမ္မာတွေဒါဖြည့်လာခဲ့စဉ်းစားပါဦးဇာတ်တရားတိုင်းချက်ထားလိုက်နှစ်ချိန်ဆိုနှစ်ချိန်ပေါ့သုံးချိန်ဆိုသုံးချိန်ပေါ့ဘာလို့မေးလဲသိဘူးဒါပဲရှင်းတယ်မေးလိုက်မသိဘူးဒါမှမဟုတ်အခုဒီခါကြတော့မရတော့ဘူးပုဒ္ဓမမိတ်ဆွေတို့ကြတော့ကိုကပြောတဲ့အခါငါ့အောင်များအကယ်လို့မေးလာခဲ့ရင်ကဘယ်လိုဖြေမလဲဆိုတာစဉ်းစားရတယ်နှုတ်တော့အချက်ပွဲမလေးအဲ့တော့ကျွန်တော်မှဇာတ်တွေရှောက်ပါတယ်ဒါကြောင့်မလို့ဓမ္မမစ်ရှင်တို့အခုတင်နန်းလေးပြတာကျွန်တော်ကဓမ္မမစ်ရှင်ကိုဂျေဇုတင်တယ်ဆိုတာကအစားတောက်ကြီးစားလို့ဂျေဇုတင်တာနဲ့အစပေါင်းအစ20ဂျေဇုတင်တာဓမ္မမစ်ရှင်တို့ကြောင့်ကျွန်တော်မှစားရဖတ်အများကြီးဖတ်အများကြီးဆိုအများကြီးကိုဖတ်ဖတ်ပြီးတော့မှအဲ့ဒီဟိုကဆောင်းကဖတ်ပြီးလဲနှုတ်ရှင်ထိုးရတယ်ထိုးပြီးတော့အဲ့ဒီနှုတ်ရှင်ချီးပြီးတော့ငါဘယ်ဟာလေးကိုဘယ်နေရာမှာထည့်ရင်ကောင်းလဲစဉ်းစားရတယ်ကွန်ပျူတာမှာတင်တယ်သဘောမကျရင်အဲ့ဒီဟာကိုဟိုပြန်ရွှေ့ဟိုကနေပြန်ရွှေ့ပြီးညာလည်းပဲကြောနှစ်ချက်ခိုးနီးပါမှအေးပါဘာလို့ဆိုကွန်ပျူတာမှာရေးချလိုက်တယ်ရေးချပြီးတဲ့အခါကျတော့ဒီဟာကိုနောက်ပြန်ပရီဇန့်လုပ်မယ်ဆိုရင်သူ့နေရာအစီအစဉ်မှန်ပါမလားပြန်ပြီးတော့ကိုယ့်ကိုချက်ပြီးတော့ဆက်စလုံးပေါင်းနေပါတာတွေပြင်ရတယ်အနေထားတွေပြင်ရတယ်ဒီလိုကြီးကရေးတာခိုင်းပြွတ်ပြွတ်ကြက်နေတယ်နည်းနည်းချဲအောင်မယ်အဲ့ဒါမနေ့ဖက်က9နိုင်ွယ်မှာပြင်ညလည်းနှစ်ချက်ွယ်ဒါရီကဘာရီလဲဆိုတော့မဟာကုသိုလ်စိတ်ဟာငါတော့ဒီဓမ္မမစ်ရှင်တော့ဖက်ပါပြီဒီပုံကိုတွေတော့မမြန်ပြီးမှကောင်းမှာပဲအဲ့ဒီစိတ်လေးဝင်သွားရင်အကုသိုလ်စိတ်ဖြစ်သွားဒါကြောင့်မလို့ပဋ္ဌာန်းကိုပြန်ကောက်ရရင်ဥပနိစ္စပစ္စည်းမှာပုရိမာပုရိမာကုသလတံပါပစ္စည်းမန္တပစ္စည်းမန္တအကုသလံဓမ္မနာပရမတော့ကိုကကုသိုလ်တွေလုပ်ရင်းနဲ့အကုသိုလ်ဖြစ်တယ်အဲ့တော့ကိုကကုဓမ္မမိတ်ဆွေတဲ့ကိုဓာရီပြင်ဆင်ပြီးတော့ဒီပုဂ္ဂိုလ်တွေကြောင့်ငါမဒုက္ခရောက်ငါကလည်းကောင်းကောင်းမအေးရအဲ့ဒါဆိုအကုသိုလ်ဖြစ်သွားတယ်အဲ့ဒါဥပနိစ္စပစ္စည်းဒီလိုပဋ္ဌာန်းနေကြရင်လည်းအဲ့ဒါလို apply လုပ်တယ်တခါတည်းကကြရင်ကုသိုလ်တွေလုပ်ရင်လည်းကုသိုလ်တွေဆက်ဖြစ်သွားတယ်တခါတည်းကအကုသိုလ်လုပ်ရင်လည်းကုသိုလ်လည်းဖြစ်သွားတယ်အဲအဲ့တော့ဒါလေးတွေကိုကျွန်တော်ပြောချင်တဲ့တိတ်တွေကဓမ္မမိတ်ဆွေတို့ကြောင့်ကျွန်တော်စာဖတ်တော့ပြန်စဉ်းစားရတယ်။ဘယ်လိုသဘောကြောင့်မက်ကြပြီးရင်ကိုကနှစ်ချိန်အလွန်ဆုံးသုံးချိန်ပဲကြတယ်။
มารู้ทีนี่ก็เป็นซารัวราวิธีมาจ้ะคนเนี่ยจริงคนเนี่ยจริงจ้ะเลยสรอภิริชายะเลยอภิริชาတော့ကိုယ်မှာလက်ခံပြီးတဲ့စာအုပ်တွေတက္ကသိုလ်ရှာကြည့်တဲ့ခါကျတော့အဲတအုပ်မှာတော့သွားတွေ့တယ်အဲ့ဒါတွေကလေဘယ်စာအုပ်မှမရေးမထားဘူးတဲ့အခြားတူတူသောစာအုပ်မှာရေးတဲ့လေးတဲ့ဆရာတော့ပြန်ရေးတဲ့စာအုပ်မှာတော့ရေးထားတယ်ဩော်ဒါလေးကတော့တိမို့ပေါ့ကိုယ်လည်းအဲ့ဒီတော့မှတည်တယ်ဝင်ခံရတယ်เน
ောင်းနေဆိုရင်ဒါမကောင်းလေကျွန်တော်လည်းအဆမသိဘူးဘာဖြစ်လို့မဲ့တစ်ချိန်ကြပြီးဘိုးကအလွန်ဆုံး၃ချိန်ပဲကြာရတယ်လေဆိုတော့ရှာနေတာဒါတော့သွားတွေ့တယ်လေပြီးတော့ဒီမှာထည့်ထားပြီတဲ့အဲ့တော့ပြောချင်တာလေးတစ်ခုရှိတယ်ဓမ္မရဲ့ဤအရာဓမ္မနိယာမအရာဝိသိစိတ်တင်မှာဖြစ်တဲ့ဇောတိုင်ခုနှစ်ချိန်ကြာရိုးရှိတယ်လောကုတ္တရာနဲ့ကြားတဲ့အခါကျခုနှစ်ချိန်ကြားဆရာမလို့ဘူးလေ။ဘာပြောလဲဆိုဝိသိစိတ်တွေကိုကြားတဲ့အခါကျဓမ္မမစ္စလို့ကျွန်တော်သိတယ်။ဒီမျက်စိနားနှာခေါင်းဆိုတဲ့ဒီဒွါရ၅ပေါက်ကဆိုရင်ပင်စဒွါရဝိသိကိုပြရတယ်။မနောမှာဖြစ်တဲ့ကြတော့မနောဒွါရကိုပြရတယ်။မနောဒွါရဝိဇံ။အဲ့တော့အဲ့ဒီမနောဒွါရဝိဇံတို့ပင်စဒွါရဝိသိကိုပြပြီးတော့ဖြစ်ရတဲ့ဇောတန်ခုနှစ်ချိန်ကြားရ။အဲ့ဒီလောကုတ္တရာကြားရင်ပြရတဲ့ဝိဇံကဘောတရဘူးကြတော့သူကအဝိဇ္ဇံမနောဒွါရဝိဇ္ဇံအစ်စ်လည်းမဟုတ်ဘူးမနောဒွါရဝိဇ္ဇံကဲ့သို့သူကဆောင်ရွက်တယ်မနောဒွါရဝိဇ္ဇံအစ်စ်မဟုတ်လို့ခုနှစ်ချိန်ကြားစရာမလိုဘူးလေအဲ့လိုဖြေထားတယ်ဒါကတော့ဘယ်ဆောင်မှာမှရှာလို့မရတော့ဒါလေးကတော့ကျွန်တော်ဘုရားနဲ့ပြန်ထားမယ်အဲ့တော့မဲ့ကြပြီးရင်ဘိုးကဘာကြောင့်အလွန်ဆုံး၃ချိန်ပဲကြတယ်လဲလို့မေးလာရင်ဖြေတတ်ရမယ်။ဘာဖြစ်လို့လဲ။ဂေါတရဂုတိမနောဒွရဝိဇံကိုပြီးပြီးဖြစ်လာတယ်လည်းမဟုတ်ဘူး။ပင်စဒွရဝိဇံကိုပြီးပြီးဖြစ်လာတဲ့ဝိသိအစဉ်လည်းမဟုတ်ဘူး။ဒါကြောင့်မလို့ပင်စဒွရဝိဇံဝိသိလည်းမဟုတ်မနောဒွရဝိဇံဝိသိလည်းမဟုတ်ဖဲနဲ့သူကလောကုတ္တရာကိုအဝိဇ္ဇံအနေနဲ့ဒါသူက function လုပ်ပေးတဲ့အတွက်ကြောင့်မလို့တဲ့ပိုကြီးတဲ့တခါတဲ့၃ချိန်လောက်ပဲကြာဖို့လိုတယ်ဒါလေးကိုကျွန်တော်သိတာဒါလေးတွေကတော့အရင်တော့ကျွန်တော်လည်းမသိဘူးအဲ့တော့စာအုပ်တွေဖတ်တော့မှသိသွားတယ်အဲ့တော့ဆိုပါတော့တဲ့မဲ့ကိုကြာသွားပြီဆိုရင်ဘာဖြစ်တယ်လဲအဲ့ဒီပုံပေါ်မဲ့ကိုကြာသွားပြီဆိုတော့ तू စိတ်ထဲမှာ तू မှတ်လာတာကတသက်လို့အနေစာဒုက္ခအနတ္တဒီခန္ဓာ၅ပါးကိုအမျိုးမျိုးလှည့်ပြီးတော့ဒါနဲ့ပဲဆိုကြည်လာတဲ့ပုဂ္ဂိုလ်ဟာတစ်ချိန်မှာသင်္ခါရနေရနေအသင်္ခါရနေကိုရောက်တော့ဒီကျွန်တော်တို့အနေစာဒုက္ခအနတ္တကိုရှုနေနေဘုံတိုင်းဆိုဘာမှမရှိတဲ့ဟာလာဟင်းလင်းအသင်္ခါရနေကိုသွားတွေ့တဲ့အခါကျတော့သူ့စိတ်ထဲမှာတိတ်ကိုအံ့ဩသွားတခါမှမတွေ့ဘူးတဲ့ဟာတကူကဟိုကတွေ့ရတော့သူ့အတွက်ကဒူးဆန်းသွားတယ်အဲ့ဒူးဆန်းသွားတဲ့အတွက်ကြောင့်သူကဘယ်လိုဖြစ်လဲဆိုရင်ဟာဘယ်လိုဖြစ်သွားပါလဲဆိုတဲ့ပြန်စဉ်းစားတယ်ဓမ္မမစ္စလို့ကျွန်တော်ဒီလိုပဲမရောက်ဘူးတဲ့နေရာရောက်သွားတဲ့အခါကျတော့ဟာဆိုပါဇာအဟောင်းကနေအော်ဒီလိုပါလားဒီလိုပါလားဒီလိုပါလားဆိုတော့ကျွန်တော်ဖြစ်တယ်လေဟောကျွန်တော်တို့ဆိုလို့ရှိရင်ဟိုဒီနိုင်ငံဆလာတော့ဗမာပြည်မှာနေတဲ့ဘာပြောလဲစိတ်ကိုအချင်းကြီးပြောမလဲရန်ကုန်ကလေစိတ်ကြီးမင်္ဂလာလေစိတ်ကြီးတက်ဟုတ်ပါလားเออเลียนๆนี่ป๊อกซะเลยสิเว้ยพูดเจ็บโคเจ็บเนี่ยโยเรียยောက်တော့มาเลียนๆเปียงเลียนๆเปียงတော့ Air France ကိုတွေ့လိုက်တော့มาဟာဘာသာကအဟောင်းတိုင်းဒီလောက်ကြီးတဲ့เลียนๆကြီးရှိပါလားဆိုတာလေအဲ့ဒါမှတည်တာဒါတော့မှတော့ကိုကဟိုဗမာပြည်မှာကိုယ်ပညာတတ်လူဒန်းစားတဲ့မှာပါတဲ့ပုဂ္ဂိုလ်ဆရာဝန်တယောက်โยเรียလေစိတ်ရောက်တော့มาအဲ့ဒီ Air France ကိုအင်္ဂလန်ကိုလာမဲ့เลียนๆမြောက်ပြောင်းလိုက်တော့ကိုဗမာပြည်ကเลียนๆလေးနဲ့စီးလာဟာဒုက္ခအဲ့ဒါလေးနဲ့ပြပြက်မကြတာကံကောင်းဆိုပြီးတော့ဒီကတဲ့ကိုဗမာလေးမြန်ကိုကြည့်ပြီးတော့ဒီအဲ့နေအော်နေတာအဲ့ဒီလိုပဲတဲ့တရားအထုတ်တဲ့ပုဂ္ဂိုလ်ဟာသူကတော့သူ့ဘာသူသင်္ခါရနယ်တွေကိုသူကဟုတ်မှန်ပြီးတော့မှတ်နေတာနောက်သင်္ခါရနယ်တွေချုပ်နေတဲ့နေရာလက်တော့သူကပါးစားဟောင်းတာဖြစ်သွားတယ်ဟာဒီလိုဖြစ်သွားတယ်အဲ့တော့သူကဘာလို့ဘလို့ဖြစ်တာလဲဆိုတော့ပြန်စင်ချင်တယ်တဲ့အဲ့ဒီစင်ချင်တာကိုပစ္စဝဲခဏညံလို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့တရားသူရသွားတဲ့ပုဂ္ဂိုလ်တိုင်းဒီပစ္စဝေခဏဉာဏ်၃ခုသို့မဟုတ်၅ခုစင်ကျင်ရတယ်စင်ကိုစင်ကျင်တယ်ဘာဖြစ်လို့လဲအကုန်တစ်ခါမှမတွေ့ဘူးတဲ့ဟာကြတော့အကုန်လုံးပြန်ဘာဖြစ်တယ်လဲဆိုတော့သူကပြန်ကြည့်တယ်အဲ့တော့သူကဘာကိုစင်ကျင်လဲဆိုရင်ဧကံစင်ကျင်တာ၃ခုရှိတယ်အနေကံက၁ခုရှိအာလောပစ္စဝေခဏဉာဏ်၅ခုရှိဒါလေးကသိထားဒါဘုဟုတ္တတာအဲ့တော့ဘယ်လိုစဉ်းကျင်တယ်လဲဆိုတော့သူရလိုက်တဲ့မက်ဆိုတာက
ပါပါလိမ့်မယ်ဆိုတာ။အော်မယ်ဆိုတာကအခုနသင်္ကတနေရနေအသင်္ကတနေကိုသွားတဲ့ခါမှာအိဋ္ဌဒုက္ခအနတ္တတွေကိုတခါတည်းဘာမှမရှိမနဲ့ဖြတ်တောက်လိုက်တဲ့နေရာလေးဒီဒါဆံမဲ့ပဲဖြစ်နေ။သူ့ကိုယ်သူပြန်ပြီးတော့ဆင်ကျင်းနေတယ်။အဲ့တော့ဒီဖြတ်တောက်လိုက်ပြီးတော့မယ်အသင်္ကရဏနဲ့ရောက်တော့ဟိုဘက်လဲကြောက်ဘာမှမရှိမနဲ့ချုပ်ငိမ့်နေတာလေးကခဏလေးတည်နေတော့ဟောဒါလေးကတော့ပို့ဖြစ်မယ်အဲ့နိဗ္ဗာန်ဆိုတာအဲ့ဒီဘာမှအသင်္ကရဏနဲ့ရောက်နေတဲ့ခါမှာဘာမှဒီအိဋ္ဌဒုက္ခအနတ္တဒီဘာမှလက္ခဏာတရားသုံးပါးမရှိဘဲနဲ့ငိမ့်အင်းတော့အမတန်မှကိုငိမ့်အေးတဲ့အရာသာလေးကိုလည်းပြီးတော့နိဗ္ဗာန်ဆိုတာဒါပဲဆိုရင်အဲ့ဒီသုံးခုကိုတော့တရားအထုတ်တဲ့လူတိုင်းတရားဓုရတဲ့ပုဂ္ဂိုလ်တိုင်းကဧကံစင်ကျင်ရတယ်ဒါဆောင်ဝဲမေကုန်နေကမ္မမေကုန်နေရောဧကံစင်ကျင်တယ်နောက်ဘာလဲကြတော့ပြီးတော့မှငါတို့များဘာအကုသိုလ်တွေပယ်ပြီးတယ်လဲဘာတွေပယ်ဖို့ကြံတယ်ဆိုစင်ကျင်တယ်တဲ့ပထမမေရှိရအဲ့တော့လာပြီကျွန်တော်ကနားမှာကကမ်းပေါင်းလာတော့မိမရေမင်းအကုသိုလ်ဆက်ပါမှတ်မိသေးလားဆိုတော့ကျင်းအစဖော်ပေးလိုက်ဒီတဲ့အစဖော်ရင်လည်းအလေလေးဖော်လိုက်ဆိုတော့အကုန်လုံးဖော်လိုက်ပြီးတော့တော့ပြအဲ့တိုင်းပဲတဲ့အဲ့အဲ့လိုပဲအဲ့တော့အကုသိုလ်ဆက်ပါဆိုတာလည်းသိရတယ်ဒုစရိုက်ဆက်ပါဆိုတာလည်းသိရတယ်အကုသိုလ်စိတ်ကြီးဆိုတာမတူဘူးအဲ့တော့ဒါရီကမေ့သွားလို့မရဘူး။တော့မိမကကားနဲ့မောင်းနိုင်တယ်ပြောရတယ်။ပြောရတာပြောရတယ်ငါတော့လက်ပြန်ဝင်ကားများစားရမလားပေါ့။အဲ့တော့လည်းတိတ်မမေ့ရဘူးဒါပဲ။မပြေးပါမပြေးတော့ပါဦးတဲ့ရှင်ကိုဟိုနေ့ကကျွေးပြီဆိုတော့ तू ကအာမခံတယ်။အဲ့တော့ကွာလေရဲရဲတင်းတင်းမေ့ရတာပေါ့နော်။အဲ့လိုအဲ့တော့ဒုစရိုက်ဆယ်ပါဆိုတော့ဗာလဲအကုသိုလ်ဆို तू အဲ့လိုပြင်းပြင်းမေ့ရတယ်။အဲ့လိုမေးတော့ဘာအကျိုးရှိလဲဆိုသူ့အတွက်လည်းကောင်းတယ်ကျွန်တော်အတွက်လည်းကောင်းကျွန်တော်အတွက်ကတော့ revision သူ့အတွက်ကလည်းမေ့နေတဲ့အားလေးကိုပြန်ပြီးတော့ဖော်ထုတ်ပေးလိုက်ရမယ်เนาะအဲ့ဒါကြောင့်အဲ့တော့အကုသိုလ်ဆယ်ပါးတို့ပါဆိုတာဒီမက်ကိုကြားရတဲ့အခါကျရင်ကိလေသာစိတ်ကိလေသာဆိုတာနဲ့အကုသိုလ်နဲ့မတူပြန်ဘူးဒါလေးတွေရှိတယ်အဲ့တော့ကိလေသာတွေကိုသူပယ်တယ်ဆိုတော့ဘာကိလေသာတွေပယ်တယ်လဲဘာကြီးကြံသေးတယ်လဲဆိုတော့တချို့ကပြန်ဆင်ကျင်တယ်တဲ့မြတ်စွာဘုရားရဲ့ဤကိုတဝင်းခွဲမဟာနန္တကိုမင်းသားတရားနေအထုတ်တော့သောတာပန်ဖြစ်သွားတယ်။ဒါသူအာရမရှင်ခြင်းပဲဟုတ်။သူဧကံဖြစ်တဲ့သုံးခုတော့ရှင်ခြင်းတော့မြတ်စွာဘုရားစီသွားပြီးတော့အရှင်ဘုရားရဲ့တပည့်တော်ဘာအကုသတွေပယ်ပြီးပြည့်တယ်မြတ်စွာဘုရားကိုသွားမေးတယ်။မြတ်စွာဘုရားတော့ပြောပြအဲ့တော့ပြောတာတချို့ပုဂ္ဂိုလ်တွေကမရှင်ခြင်းဘူး။သူမှာအကုသိုလ်တွေဆိုဒါငါနဲ့မဆိုင်ဘူးလေငါလောက်ရမယ်အလုပ်ကဒါပဲဆိုသူအဲ့လိုလုပ်တယ်အဲ့လိုပုံစံတွေရှိတယ်တဲ့တော့မဟာနန်ဆိုရင်တဲ့သူဘာအကုသိုလ်တွေပယ်ခဲ့တယ်ဘာတွေပယ်ဖို့ကြံတယ်ဆိုတော့မသိဘူးအဲ့လိုရှိတတ်တယ်တဲ့အဲ့တော့ဒီပစ္စဝကနာဉာဏ်နဲ့ပတ်သက်လို့ရှိရင်ထားပါတော့တယောက်တယောက်ကိုအဲကျွန်တော်ဘာခေါ်လဲမက်ကြံတဲ့ပုဂ္ဂိုလ်မက်ကတန်လို့ခေါ်တယ်နော်ဘောဟာရတွေလာပြီးဖိုလ်ကိုကြံတဲ့ပုဂ္ဂိုလ်ဖလားထံလို့ခေါ်တယ်မဲလဲကြတဲ့ပိုလဲကြထားပြီးတဲ့နှစ်ယောက်ကိုနှစ်ခုစလုံးကြရင်တိခပုဂ္ဂိုလ်လို့ခေါ်တယ်။မှတ်မိသေးလားမသိဘူး။ကောင်းနေရောညှိနေဆိုတော့ဟုတ်ပြီပေါ့။ဒါတောင်ကကောင်းညှိရင်ကြံတဲ့အားလုံးကလည်းကောင်းညှိနေလို့ပဲယူဆရတယ်လေ။ဒါဟုတ်တယ်။အဲ့တော့မက္ကဒန်နဲ့ဖပလာဒန်ရပြီးပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီသူ့ကိုတိခလို့ခေါ်တယ်။တိခဆိုတာဘာလဲဆိုတော့ဆက်လက်ပြီးတော့လုတ်ဆရာကြီးရှိသေးတယ်။အလုတ်ကမပြီးသေးဘူးတိခဆိုတိခဆိုတော့ကျင့်တာလေ။တိခါဆိုတာသူ့မှာဆက်ပြီးတော့တရားတွေကျင့်ဖို့လိုသေးတယ်မို့လို့သောတာပန်တရားကအနာကံတိခါပုဂ္ဂိုလ်လို့ခေါ်တယ်။ဒါပြီးရင်အတိခါကြတော့ယဟန္တာဘာမှကျင့်စရာမလိုတော့ကိစ္စပြီးသွားလို့အတိခါအဲ့တော့စကားပြောလာပြီနော်သောတာပန်တရားကအနာကံသုံးခုသုံးခုပြောတာမောတယ်ဗျာအတက်ကလည်းကြီးပြီတိခါပုဂ္ဂိုလ်ပြောလိုက်ဒါဆိုတိတိခါပုဂ္ဂိုလ်လို့ပြောရင်သောတာပန်ပါတယ်တရားကံပါတယ်အနာကံပါတယ်ဟုတ်ပြီနော်သုံးယောက်စလုံးချုပ်ပြလိုက်တာတိခတူချင်းပြောရင်မက္ကဒန်ပလာတန်ဒီလိုလဲပြောလို့ရဟုတ်ပြီပစ္စဝကနာဉာဏ်ကြတော့ခုန5ခု5ခုရှိတော့ခုနကသောတာပန်တရာဂံအနာဂံ3နဲ့မြောက်လိုက်15ခုဟုတ်တယ်နော်ဒါပေမဲ့ယဟန္တာကြတော့ဘာအကုသိုလ်တွေပယ်ရမလဲဆိုတော့မစင်စင်ဖို့စဉ်းစားဖို့မလိုတော့ဘူးယဟန္တာဆိုတော့အကုန်လုံးပယ်လိုက်တော့ယဟန္တာအနေနဲ့ဆိုရင်စင်ခြင်းမယ်ဆိုရင်အလွန်ဆုံးပစ္စဝကနာဉာဏ်4ခုပဲရှိခုနတိခပုဂ္ဂိုလ်က15ခုအတိခပုဂ္ဂိုလ်က4ခုပေါင်းလိုက်တော့16ခုရှိတယ်။ပစ္စဝကနာဉာဏ်ဉာဏ်စုစုပေါင်းက16ခုဖြစ်ရှိတယ်တဲ့။ဒါဆံဝဲမေကွန်းနေ။အဲ့တော့မက်တေကနေပြိလိတာပဲလေစိတ်ဝင်စားဖို့ကောင်းတယ်။စာထဲမှာရေးထားတယ်တဲ့။မက်လည်းကြသွားရောတဲ့။ကိလေသာတွေကအမြင့်ပြတ်ပယ်လိုက်တယ်ဆိုတော့တချို့ကဘယ်လိုယူဆလဲဆိုတော့ဟာကိလေသာတွေဆိုတော့အကုသိုလ်တွေလည်းပယ်မှာပဲပေါ့။တို့ကထင်တယ်။
အကုသို့ပယ်ရနဲ့ကိလေသာပဲတရားစီအဲ့တော့မက်ကိုကြပြီဆိုလို့ရှိရင်အဲ့ဒါကမိမကိုလက်မှတ်ကားတယ်မိမသောတာပန်မှာဘာအကုသို့တွေပယ်တယ်လဲအနာဂမပါရီပယ်တယ်လဲယဟန္တာမှာပါရီပယ်လဲဆိုတော့သူကတုံ့ပြန်တယ်မရှင်းအစပေါ်ပေးလိုက်လေတဲ့အစလည်းပေါ်ပြီးတော့သူကအကုန်တိုင်းတိုင်းတော့သူရသွားတယ်မဆိုးဘူးအဲ့တော့ဘာလဲဆိုတော့လင်္ကာလေးရှိတယ်လေဘာလဲဒိဋ္ဌိဝိသိဒိဋ္ဌာသောတာပန်ကာမပဋိကံအနာဂံဘဝမာနတိမိတ်တန်ဘာလဲဟိုမိတ်တန်လေးဝဘာလဲဟိုနေပေါ့လေးဝမောဟစမရဲ့ဟုတ်တယ်လေးဝမောစလို့အကုန်ထုတ်မှာကွာရဟန္တာအဲ့ဒီလင်္ကာလေးတဲ့ချက်ထားမှာသောတာပန်ဆိုရင်တဲ့ဒိဋ္ဌိနဲ့ဘာလဲအဓိကသက်ကာယဒိဋ္ဌိနဲ့ဝိသိကိစ္စပဲတဲ့အဲ့တော့ကျွန်တော်ကိလေသာ7ပါးမှာသောတာပန်နှစ်ခုပဲပဲရှိခုကကြံသေးတယ်ဒါပေမဲ့လို့ပြောနေတာသောတာပန်ဖြစ်ရင်လည်းအပင်တကားလုံးဝပိတ်တယ်ဧကံပိတ်ဘာကြောင့်လဲဆိုတော့သောတာပတ္တိမက္ကာတဲ့တက္ကယဒိဋ္ဌိနဲ့အခြားသောဒိဋ္ဌိတွေလည်းပါပါတယ်အဓိကကတော့တက္ကယဒိဋ္ဌိနဲ့ဝိသိကိစ္စကိုပယ်လိုက်ပင်မဲ့လို့ကြံနေတဲ့ကိလေသာ10ပါးကအပယ်၄ပါးကိုချနိုင်တဲ့တတ္တိအစွန်တတ္တိကိုလည်းပယ်လိုက်တယ်ဒါကြောင့်မလို့သောတာပတ္တိမက်ကြရင်အပယ်ဘယ်တော့မှမကြဘူးဆိုတာပြောတယ်အဲ့တော့ကျွန်တော်ကသိရမယ်ကိလေသာ7ပါးမှာလည်းပဲအပယ်ကိုမကြစေတော့ကိလေသာ2ပါးကိုတဲ့ပေါ်ထုတ်ပြတာဇောင်းအမေးတယ်ကိလေသာ7ပါးစလုံးကအပယ်ကိုကြတာမဟုတ်ဘူးကိလေသာ9ပါးသာလျှင်အပယ်ကိုကြစေတဲ့တတ္တိရှိတယ်ဥပ္ပစ္စဆိုတဲ့ဓမ္မမိတ်ဆွေတို့ကျွန်တော်တို့အလုတ်တလုံးနဲ့စိတ်တွေကိုပြန်ပြန်အဲ့ဒီဥပ္ပစ္စကအပယ်ကိုကြစေနိုင်တဲ့တတ္တိမရှိဘူးအပယ်ကိုကြားစင်နိုင်တဲ့တတ္တိကကိလေသာ7ပါးမှာ9ပါးတာလို့ရှိအဲ့တော့သောတာပတ္တိမက်ကတော့ဒိဋ္ဌိနဲ့ဝိသိကိစ္စကိုပယ်လိုက်ပင်လေလို့ကြံနေတဲ့ခုနကိလေသာထားပါတော့ရှစ်ခုတည်းကအပယ်၄ပါးကိုကြားစင်နိုင်တဲ့တတ္တိတွေကိုပါသူကတခါတည်းအားနေအောင်လုပ်တဲ့အတွက်ကြောင့်သောတာပတ္တိမက်ကြပြီးတဲ့ပုဂ္ဂိုလ်ကြီးဘယ်တော့အခါမှအပယ်၄ပါးကိုမကြဘူးဒါပဲအချာဘွားရီလူတို့အဲငါးပါးသီလမြဲလို့အပေတကားပိတ်တယ်ဆိုရင် misleading နေဗိဓမာတင်ထားရင်အဲ့ဒါလို့ထင်နေရှာရှာကွက်ကွက်ကွင်းကွင်းနားလည်မှနမို့ဆိုရင်ကြောင်းဝါးဝါဖြစ်သွားရင်အဲ့ဒါဒုက္ခရောက်တယ်ဒါလေးကိုကျွန်တော်ပြောချင်တယ်အဲ့တော့သောတာပတိမြတ်ကအပေတကားကိုလုံးဝပိတ်ပါတယ်တဲ့ရေးထားတယ်တရဂံကြတော့ဘာမှထပ်ပယ်တဲ့ကိလေသာတွေမရှိတော့ဘူးဒါပေမဲ့လို့ကြံနေတဲ့ကိလေသာတွေရဲ့အပယ်ကိုကျစေတဲ့တတ္တိကိုထပ်ပြီးတော့နည်းအောင်လုပ်ပေးတယ်ဒါပဲတရဂံကြတော့ဘာမှမဖြစ်တော့အနာဂံကြတဲ့အခါကျတော့အဲ့ဒီကာမရာဂနဲ့ပဋိကံဆိုဒေါသကိုပဲရောမလို့အနာဂံဖြစ်မဖြစ်သိချင်တော့ဒေါသမရှိတော့ဘူးတော့အနာဂံဆရာတက်ကြီးဆိုရင်သူကသူတရားတွေအားထုတ်ဖို့အနာဂံတက်ကြီးအနာဂံဆရာတက်ကြီးလို့ထင်ရှားတော့သူကတက်စ်လုပ်တယ်အဲ့အနာဂတ်ဆရာတကြီးလမ်းချောင်းနောက်ကနေတော့ဝင်းရုံနဲ့ချကောင်းမှတွေးနေဖြာကြပါတယ်။ဘာမှတဲ့တော့မရှိဘူးသူအေးဆေးသွားတယ်။အဲ့တော့မှဒါတော့အနာဂတ်ဖြစ်ဖို့များတယ်။သူအခုတော့ဘယ်လောက်ရအောင်လဲ။ဒီနားကိုသွားလို့ဘုရားကတော့အဲ့တော့ test လုပ်တာလေကိုရောအဲ့ test ကလည်း let test လုပ်တဲ့ကောင်လည်းနည်းနည်းတော့ဒါနီးနဲ့တော့ test လုပ်ရောပေါ့နော်။အဲ့ဒီလိုတော့သတိထားအဲ့တော့ကျွန်တော်လည်း test လုပ်ချင်တာကြာပြီ။ကျွန်တော်တို့ကဒီကာဒီကာမဂုဏ်အာယုန်နေမှာလဲသူကစိတ်ဝင်စားတော့ဆိုတော့အိမ်တောင်ပဲဖြစ်တာတော့မှမိမိရဲ့အိမ်တော်ဘက်ကိုညမာလေးလို့အကိုကြီးလို့ပဲသဘောထားတယ်။ဒါကြောင့်ကျွန်တော်တို့အတန်းထဲမှာညမာလေးညမာလေးပေါ်နေတဲ့ပုဂ္ဂိုလ်ကြီးသူကအနာဂတ်လားဆိုတော့ကျွန်တော် test လုပ်နေတာ။ဝယ်ရင်တုတ်တချောင်းတော့ဝယ်တော့ထားပြီ။စဉ်းစားနေတယ်။ရိုက်လိုက်လို့ရှိရင်ဘယ်လိုဖြစ်လာမလဲပေါ့။ကိုယ်ကကောင်းစီမှာဇာအဲ့လိုတဲ့အနာဂတ်နေကြတော့ဒေါသကိုလုံးဝမရှိတာတကယ်ကိုမရှိတော့တာဘယ်တော့ကောင်းလိုက်မလဲနော်ကျွန်တော်တို့ဓမ္မမိတ်ဆွေတို့ကြတော့ဒေါသဆိုတာကလည်းလေဟိုဆဲရယ်ဆိုရယ်ရိုက်တာရဒေါသကိုပြောတာမဟုတ်ဘူးနော်သူ့မှာခုနလိုပေါ့ဟိုဘယ်လိုခေါ်မလဲစိတ်ကိုညှဉ်းညူးစေနိုင်တဲ့ကိစ္စတွေဘာမှမရှိတော့လျှက်စိတ်ပေတည်တက်တာပဲနော်ဆိုတော့သူကစိတ်တွေကလည်းဒေါမြအဲ့ဒါဒေါသပဲအဲ့ဒေါသပဲလေကျွန်တော်တို့ထင်နေတာကဒေါသဆိုတာဆဲမဆိုမရိုက်မှနှက်မှဒေါသမဟုတ်ဘူးမိမိရဲ့စိတ်ကိုမိမိဖာသာညှဉ်းညွှန်းအောင်လုပ်နေတာဘယ်သူမှလာမလို့ဘူးနေနေပူလိုက်တာဟာတဲ့မလီနေလို့မရဘူးတခါညတောင်တစ်ပြေးပိုင်းနဲ့ပူလိုက်တာအော်အဲ့ဒါမှသူကဒုက္ခတွေလေအဲ့ဒါဒေါသတွေပဲ
ရတောင်ခတ်တော်လေးဒီပြေးမခတ်ဘူးခါရမ်းခတ်တာပြန်အဲ့တော့သူ့ရဲ့ဒေါသတွေကိုပေါ်ထုတ်တယ်အဲ့ဒေါသဆိုအဲ့လိုမျိုးပြောတာကျွန်တော်တိနေတဲ့ဒေါသအကျန်းစားကြီးတွေမဟုတ်ဘူးအနာခံကြရင်အဲ့ဒီအလူစားဒေါသတွေလည်းရှိတော့ဘူးတဲ့ဒါကိုပြောပြတယ်အဲ့တော့ဒါမှမဟုတ်အနာခံကြတော့တဲ့သူ့မှာတဲ့တဏှာကတဝက်ပဲဖြစ်သေးတယ်ကာမရာဂဆိုတာဒီဘုံတွေကိုတွားနေတဲ့ဘဝရာဂကြံသေးတယ်ဒါကြောင့်အနာဂံနေလူဘဝနဲ့အနာဂံပြည့်ပြီးတေဝံမြန်မာဖြစ်ရတယ်ဘဝကိုသူမလွတ်နိုင်သေးဘူးယဟန္တာကြတော့မှာအာပြိဋိဘံလည်းပြီးတော့ဘာမှအညစ်အကြေးမရှိလို့ယဟန္တာတွေပြိဋိဘံပြင်ဘာမှမဖြစ်တော့တာလေအဲ့တော့ဒါကြောင့်မလို့အနာဂံကြရင်ဒီကျွန်တော်တို့ဘုံနေဘဝရာဂကိုတော့ကြံသေးတယ်အဲ့ဒါကကျွန်တော်တို့ယဟန္တာဖြစ်မှာဘုံနေဖြစ်တာတဲ့ပျောက်တာတဲ့အဲ့ဒါအဲ့တော့ကိလေသာကိုပယ်တဲ့ဆိုတဲ့နေရာလို့ပြောအဲ့မှာကျွန်တော်တို့ကmisunderstanding ဖြစ်တာကိုပြောပြမက်ကာတဲ့ကိလေသာတွေကိုပယ်လိုက်စွာကိလေသာနဲ့တွားတဲ့ခါတဲ့အကုသို့နဲ့ကိုတွားပြီးတော့ရောလိုက်ကိလေသာနဲ့သူလှုပ်လာခဲ့တဲ့အကုသို့ကံနဲ့တွားရောတော့ငါမက်ကြလို့ရှိရင်တော့တဲ့ငါပြီးခဲ့တဲ့အိုးအတိတ်ဘဝကရောဒီဘဝမှာငါလှုပ်လာခဲ့တဲ့အကုသို့ကံနဲ့ရောပြတ်သွားပြီလို့ထင်တယ်အဲ့မှားတယ်အကုသို့ကံဘယ်တော့မှမပြတ်ဘူးပြန်ပေးဆက်ရတော့တက်တင်ပြကျွန်တော်တို့အင်္ဂုလိမာလာလက်ညိုးတစ်ထောင်ဖြတ်ပြီးတော့လူတွေကိုလေလက်ညိုးဖြတ်ဟိုကညီရုံးကန်လို့ရှိရင်တတ်တင်တတ်လိုက်လက်ညိုးလေးရဖို့အတွက်လူတစ်ထောင်လက်ညိုးတစ်ထောင်ရအောင်ဆိုတာလူတစ်ထောင်သူဒုက္ခပေးခဲ့တာညင်းသိခဲ့တယ်အဲ့တော့ဒါမှမဟုတ်သူယဟန္တာဖြစ်သွားတဲ့အခါကျတော့ तू ကဘာမှဒီအကုသိုလ်ကံကိုပေးဆက်ရှာမလို့တော့အတချို့ကဘယ်လိုပြောလဲဆိုတော့ဘယ်ပိစားစီရလုံးလဲသူအရတ္တမေရတ်ကိုညာရသွားတော့တဲ့သူလုပ်ခဲ့တဲ့အကုသိုလ်ကံတွေကအရတ္တမေရတ်ကိုညာအကုန်လုံးပယ်တက်လိုက်တယ်ရမှားတယ်အဲ့လိုမပြောအရတ္တမေရတ်ကိုညာရသွားလို့အင်္ဂုလိမာလာဟာသူလုပ်ခဲ့တဲ့အကုသိုလ်ကံတွေမပိစားရဘူးဆိုတာအလွန်မှားသော statement ပဲအရတ္တမေရတ်ကိုညာအကုသိုလ်ကံကိုမပယ်နိုင်ဘူးမပယ်နိုင်လို့မြတ်စွာဘုရားဝွကျွေးတော်12ခုကိုလို့ပေးဆက်ခဲ့တယ်လေမြတ်စွာဘုရားတပ္ပိကိရညာအရတ္တမေပဝရတ်ဘုံညာရင်သူလုတ်ခဲ့တဲ့အကုသို့လားတခါနဲ့အဲ့ဒီမှာပြေပါလားမပြေဘူးမြတ်စွာဘုရားလည်းဝွကျွေးတော်တွေပေးဆက်ရတယ်အင်္ဂုလိဟိုနေရှင်မောက္ကလံဓမြ900ကနေရိုက်နှက်တာအယိုးတရားအသားတရားအကုန်လုံးဖြစ်သွားတယ်ဘာဖြစ်လို့လဲသူကဒီဘဝမှာဒီပုဂ္ဂိုလ်ဖြစ်နေတော့အကုသိုလ်ကံပါလာတယ်ဒီရှင်မောက္ကလအရတ္တမေရတ်ကိုညံရတာလုတ်ခဲ့တဲ့အကုသိုလ်ကံเนี่ยပယ်ပါလားမပယ်နိုင်ဘူးတော့အဲ့တော့အရတ္တမေရတ်ကိုညံသည်လုတ်လာခဲ့တဲ့အကုသိုလ်ကံကိုပယ်တော့မှမပယ်နိုင်ဘူးမပယ်ဘူးဒါပေမဲ့လို့အင်္ဂုလိမာလာဘာလို့မခံလဲဆိုတော့သူကဒီဘဝမှာယဟန္တာဖြစ်တော့ပရိနိဗ္ဗာန်ပြောတာနောက်ဘဝကိုသူကသွားစရာမရှိလို့ပြတ်သွားတာသူအကုသိုလ်ကအရတ္တမေရတ်ကိုညာကအင်္ဂုလိမာလာရဲ့အကုသိုလ်ကံကိုပယ်တယ်လို့လူသေးဆယ်ယောက်မှ၈ယောက်ကိုကအဲ့လိုယူဆတယ်မဟုတ်ဘူးအရတ္တမေရတ်ကိုညာဘာမှမပယ်နိုင်ဘူးသူပယ်တာဘဝကိုဖြတ်လိုက်တော့နောက်ဘဝဖြစ်စရာမရှိလို့အကယ်၍သာအင်္ဂုလိမာလာသည်ဒီဘဝမှာယဟန္တာမဟုတ်ဘူးသောတာပန်တရာဂံမဖြစ်နိုင်အနာဂံဖြစ်တဲ့အထိတောင်မှနောက်တဘဝဖြစ်အောင်မယ်ဆိုသူခံရင်ခံရအောင်မှာအဲ့တော့အင်္ဂုလိမာလာကလူတစ်ထောင်တက်လာပြီမဲ့လို့သူ့ရဲ့အကုသိုလ်ကံမခံရခြင်းဒီအရတ္တမေရတ်ဖို့ညာရလို့နောက်ဘဝမရှိလို့ပိဆက်ဆရာမလိုလို့မခံရတာအရတ္တမေရတ်ဖို့ညာကသူလုတ်ခဲ့တဲ့အကုသိုလ်ကံတွေမပယ်ဘူးဆိုတာကိုကောင်းတယ်မှာထင်ထင်ရှားရှားကိုယ်ပဲသိကြအောင်နော်အဲ့ဒါလို့ပြောပြချင်တယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါနဲ့တော့မှားတတ်တယ်အဲ့ဒါဆိုပြန်မေးစရာရှိတယ်ဒါဖြစ်ရင်အရတ္တမေရတ်ကိုညာဒီပြီးခဲ့တဲ့ဘဝတွေကလှုပ်လာခဲ့တဲ့အကုသိုလ်ကိုပယ်တယ်ဆိုရင်မြတ်စွာဘုရားဘာဖြစ်လို့ဝင်ကျွေးတော်စနစ်ကိုပြန်ပြီးတော့ပေးဆက်ရတာလဲလို့ပြောလိုက်ရင်ဖြေလို့ပြတယ်ဟုတ်တယ်နော်ဒါဖြစ်ရင်ရှင်မောက္ကလံဘာဖြစ်လို့ဓမြတွေညိုက်တာနဲ့တောင်ခံရတယ်လေသူအရတ္တမေရတ်ကိုညာနေရလာပဲသူလှုပ်လာခဲ့တဲ့ဟိုမအေးဖေးဟိုသူဓမြအောင်ဆောင်ပြီးတော့သူကညိုက်နေခဲ့တဲ့အကုသိုလ်ကနေပြေပါလားမပြေဘူးဒါလေးကိုကြည့်စေကျွန်တော်ပြောပြတာလေအဲ့တော့ဘုရားဘာသာကိုလေ့လာတဲ့အခါကျရင်အဲ့ဒါလိုထင်ထင်ရှားရှားရှင်းရှင်းလင်းလင်းသိထားမှာဒါမှမဟုတ်ကိုက misleading နဲ့ပြောလိုက်လို့ရှိရင်ကိုပြောတဲ့ဟာကိုတခြားလူကအတည်ယူသွားရင်ကို့မှာလည်းဓမ္မန္တရရှိတယ်ဒါလို့ပြောပြရလေအဲ့တော့ဝိသုဒ္ဓိမေခုနှစ်ပါးလည်းပြီးသွားရောကျွန်တော်တို့ရဲ့ဒီ
စာကျွန်တော်တို့ပြိဓမ္မတသင်္ကန်းကျောင်းရေးတဲ့ထာဂရဆရာတို့ကြီးကအမြဲတမ်းကျွန်တော်နားလည်ပါလေဆိုပြီးတော့ဝိတုဒ္ဓိမေ9ပါးနဲ့ဝိပဿနာဉာဏ်10ပါးကိုရှင်းတွဲပြီးတော့ပြအဲ့ဒါလို့ကျွန်တော်တတိထားအဲ့တော့ဒီနေရာမှာကျွန်တော်တို့ကတောဆရာလေးကဘာပါလာလဲဆိုတော့အဲ့ဒါဝိတုဒ္ဓိမေ9ပါးမှာသိရနော်ဒီလာဝိတုဒ္ဓိနံပါတ်1မိမိကိုမိမိစင်ကြအောင်လုပ်ရမယ်စိတ်ရောလူရောပေါ့လေအဓိကတော့စိတ်ပေါ့ဒီလာဝိတုဒ္ဓိကိုစင်ကြအောင်လုပ်ရမယ်ဒီလာရဲ့စင်ကြတော့စိတ်ကလေးကစင်ကြလာတဲ့စိတ်တဝိတုဒ္ဓိစိတ်ကလေးကစင်ကြတော့အမြင်နေရလဲစင်ကြတော့ဒေတာဝိတုဒ္ဓိအမြင်စင်ကြတော့တန္တရာနေကင်းချတော့ကင်္ခာဝိတ္တနာဝိတုဒ္ဓိအဲ့ဒါလဲပြီးလဲပြီးတော့အဆိုးနဲ့နမ်မှန်တဲ့လမ်းကြောင်းကိုတိတဲ့မေဃမေဃညာနာသဒနာဝိတုဒ္ဓိဝိဝေတိတဲ့ဘုသွေတိကိလေသာဆေဘာကိုနားလေသွားတယ်အဲ့ဒီခါကျတော့နမ်မှန်ပေါ်ရောက်တဲ့ခါကျတော့လမ်းမှန်တိုင်းလျှောက်တဲ့ပฏิပဒညာနာသဒနာဝိတုဒ္ဓိအဲ့ဒီပฏิပဒညာနာသဒနာဝိတုဒ္ဓိမှာလမ်းလျှောက်နေတဲ့ဉာဏ်စင်တွေတက်လာတဲ့အဲ့ဒါတွေကိုတိတယ်ပြီးလဲပြီးရောမေဃညာနာသဒနာဝိတုဒ္ဓိဆိုရယ်ခုနှစ်ခုမြောက်တော့ဝိတုဒ္ဓိမေဃပြီးသွားတော့ဉာဏ်စင်တွေကဒီမှာလာတယ်ဒါပြောချင်တာအစိမ့်ွက်ကလေးကိုကြည့်ကျွန်တော်တို့တွေကတရားတွေသွားအထုတ်နေတယ်မေးစရာရှိတာကတရားတွေအထုတ်တိုင်းဘာဖြစ်လို့လူတွေကတရားမတက်တာလဲလို့မေးစရာအကြောင်းရှိဒီမှာတခါလဲပြောထားတယ်ဘာမှမရှိလို့ကျွန်တော်တို့ကလည်းအခုအဘိဓမ္မာတွေသင်နေလို့ဒီလိုမေးခွန်းမေးလိုက်ဖြစ်တတ်ဘာဖြစ်လို့လဲဆိုတော့တရားအထုတ်တော့မယ်ဆိုရင်နံပါတ်1ဝိသုဒ္ဓိမေ9ပါးကိုနားလည်အောင်အရင်လုပ်ရတယ်အဲ့ဒီမှာကြည့်လိုက်တဲ့အခါကျတော့မှတရားအထုတ်မယ်ဆိုရင်တဲ့အဲ့ဒီမှာကြည့်အစိမ့်ွက်ကလေးတိလဝိသုဒ္ဓိနဲ့စိတ္တဝိသုဒ္ဓိကအခြေခံမဲ့တိလနဲ့သမထဒါစိတ္တဝိသုဒ္ဓိသမထကိုပြောတာတိလနဲ့သမထကိုထူထောင်ပြီးမှတန်းဝိပဿနာကိုရှုလို့ရတယ်တိလတွေမပြည့်စုံဘူးမရှင်းကျယ်ဘူးတတင်းကလည်းဒီတရားလည်းမထိုင်ဘူးအတော်တန်လည်းပဲစိတ်ကမတည်ငြိမ်ဘူးဘေးရာကရှိတယ်စိတ်တွေဘလောက်တောင်ပြင်းအောင်လုပ်ရမလဲဘယ်အဆင့်လောက်တောင်တရားစိတ်ကိုမြင်အောင်လုပ်ရမလဲဆိုရင်ကမ္မထံပိုင်းမှာသမထပိုင်းမှာကျွန်တော်ပြောခဲ့တယ်ဥက္ကဟနမိတ်ပฏิပါကနမိတ်တစ်ခုခုကိုရတဲ့အဆင့်လောက်ကိုလုံနိုင်မှစိတ်တဝိတုဒ္ဓိလို့ခေါ်တယ်စိတ်တစ်ခုနဲ့တစ်ခုဆက်ဆက်နေเนาะအဲ့တော့သီလဝိတုဒ္ဓိကိုမရှင်းကျယ်ဘူးဘုရားကိုရှောင်းပြောင်းဘူးเนาะအဲ့တော့ကျွန်တော်ဥစားအဲသူငိုင်းနေလို့ပြောတာပါသူမကြောက်တယ်နော်မကြားတယ်ဗျာမျက်စိပွင့်နေတယ်အားကြောင့်ဘဝင်ကြတာမဟုတ်သေးဘူး no ဘဝင်ကြတာမဟုတ်ဘူးကွာကျန်လဲလားအဲ့တော့ပြောချင်တာဒီကဒီကနဲ့သမထကိုထူထောင်ပြီးမှဝိပဿနာရှုလို့ရအဲ့ဒါကအဲ့ဒီအချက်မှလည်းကျွန်တော်ကနောက်ောက်ကြပါတယ်ဓမ္မမေရှိလို့ကျွန်တော်တို့ကဘောက်ဆင်ထုတ်ဖို့ရင်းနဲ့တက်လာရောဟိုကတောင်းကနေဆိုကိုကလဲနေဘာမှတော့မထိုးရတော့ကိုကသီလဝိသုဒ္ဓိကလည်းမစင်ကြဘူးဟောတရားတွေထိုင်တဲ့ခံမှလည်းပဲဥက္ကဟနမိတ်တို့ပฏิပါကနမိတ်ဆိုတော့ကိုကကြားဘူးတာမရှိတဲ့တကယ်မရှိတော့အဲ့ဒီပုဂ္ဂိုလ်ကဝိပဿနာတွေသွားရှိတော့ဘာတွေတွေ့ပါလဲလို့မေးစရာရှိတယ်ကိုကကတိကျွန်တော်တို့တရားသူမရတာဟာဒါပဲဆိုတော့ပြောတာဘယ်သူမှကိုယ့်ကိုဘလောက်ပဲဆရာကောင်းနေပဲသွားတရားထိုင်ထိုင်မိမိဒီသီလဝိသုဒ္ဓိမစင်ကြသေးဘူးစိတ်ဓာဝိသုဒ္ဓိကလည်းအတော်တန်တမာတိတွေမတီထောင်သေးဘူးဆိုရင်တဲ့ဝိပဿနာတွေကိုချိန်တလောက်ရှိပါတဲ့ဘယ်တော့မှတရားသူမရဘူးတဲ့အဲ့ဒါလေးကိုသိအောင်အားမယ်ဒါကြောင့်မလို့ကျွန်တော်ကဒီဘက်ကိုတရားသူကြောင့်ကဲထားပါတော့သီလဝိသုဒ္ဓိကလည်းပြည့်စုံနေပြီစိတ်ဓာဝိသုဒ္ဓိကလည်းပဲဩဃာနမေပိဋိပါကနမေတွေရနေပြီတရားတွေလည်းထိုင်ရောဘယ်ရနေစတယ်လဲအမြင်တွေကကြည်လင်လာတဲ့အခါကျတော့ရုပ်အင်တန်တွေကိုခွဲတဲ့နေရာမှာလွတ်လပ်ကိုသိတယ်တဲ့ဓမ္မရူပပြိစိတဉာဏ်အဲ့ဒါကဝိပဿနာဉာဏ်တွေကိုမထည့်တော့ဘူးအခြေခံကြတယ်ဉာဏ်ဘုလို့ဝိပဿနာဉာဏ်တွေကိုသူကထည့်ထားတယ်ကလေးလေးကြောင်းတဲ့နေဘဏ္ဍာရောကျွန်တော်ကအခုမှ primary မူဂျိုပဲရှိပါဆိုရင်သူကအတန်းထဲမှာထည့်ဘဏ္ဍာလို့တွက်လို့မရတော့မူဂျိုလေမူဂျိုဆိုတော့သူကတဒန်းလဲပြောလို့မရနှစ်တန်းလဲပြောလို့မရတလို့နာမရူပပြိစ္ဆာညာဝိပဿနာညာနဲ့မထည့်ဘူးတဲ့။မူဂျိုဖြစ်ဟုတ်ပြီနော်။မူဂျိုဖြစ်နေတယ်တခါအကြောင်းတရားအကျိုးတရားဒီဟာဒီဒီနန္တရားတွေဖြစ်လာတာဘာကြောင့်ဘာကြောင့်ဘာကြောင့်ဒီယုတ်တရားတွေဖြစ်လာတာဘာကြောင့်ဘာကြောင့်ဆိုအကြောင်းတရားအကျိုးတရားကိုလည်း
တိနေမယ်ဆိုရင်အဲ့ဒါလည်းမူကြိုးအဆင့်ပဲရှိသေးတယ်တဲ့ဝိပဿနာဉာဏ်နဲ့ကိုမထည့်သေးဘူးတဲ့ဒါလေးကိုကျွန်တော်ပြန်အဲ့တော့ဘယ်ခါမှစပြီးတော့ဝိပဿနာဉာဏ်လာလဲဆိုတော့အဝါကွက်ကိုကြည့်လိုက်ဝိပဿနာဉာဏ်10ပါဉာဏ်စဉ်နဲ့ပြောမယ်ဆိုရင်တိတ်ကနေပြီးတော့ဟောမှာ16ခုရသွားတာဉာဏ်စဉ်နေဝိပဿနာဉာဏ်ကတော့အလဲအပဲရှိတယ်အဲ့ဒါပါလေတမတနာဉာဏ်ကနေပြီးတော့စတယ်အနိစ္စဒုက္ခအနတ္တကိုရင်းရင်းမြင်ပြီးဆိုတဲ့အခြေအနေကနေပြီးတော့အခုနကကျွန်တော်တို့အဲအနုလောမဉာဏ်အထိကအဲ့ဒါခါမှဝိပဿနာဉာဏ်လို့ခေါ်တယ်အဲ့တော့ကျွန်တော်အဲ့ဒီဉာဏ်စဉ်လေးကိုကြည့်လိုက်တဲ့အခါကျတော့တမတနာဉာဏ်ဆိုတာကအနိစ္စဒုက္ခအနတ္တကိုမြင်လာပြီးသဘောတွေပေါက်လာပြီးရင်းရင်းပဲရှိသေးတယ်အဲ့ဒါကိုထပ်ခါတက်ခါရှင်းနေတဲ့အခါကျတော့ပထမယုတ်ေနန္ဒီရဲ့ဖြစ်တာနဲ့ပြက်တာဥရိယပြဉာဏ်ဥရိယပြဉာဏ်မှာလည်းအနုနဲ့အယင်ဆိုတာရှိသေးတယ်အနုနဲ့အယင်ဆိုတာဥရိယပြဉာဏ်ဆိုအဖြစ်တွေပြည့်တူကားတဲ့ရှုတိုင်းရှုတိုင်းမှာအဲ့လိုမြင်လာလေးရှိလာတယ်နောက်ကကျ expert ဖြစ်လာတယ်ဘယ်လောက်ပြောဆိုကြည့်လိုက်တဲ့တိုင်းဆိုအစားအလေးကိုလည်းဖတ်ခနဲ့ဆိုကြည့်တယ်ဆိုတတိယသိကောင်းလာပြီဆိုတော့နန္တခုဖြစ်လာပြီနန္တတခုဖြစ်လာပြီဆိုနန္တကစဖြစ်တာလေးကိုလည်းက grade လုပ်လိုက်တယ်သူကြည့်တယ်ဒီနန္လေးကပြောင်းသွားတာဆိုလည်းသူကြည့်တယ်အဲ့ဒါဖြစ်လာတဲ့ပြက်တော့သူမြင်အောင်ရှုနေတာအဲ့အနုယင်းနဲ့ဖြစ်လာရင်တဲ့အဲ့ဒီအစင်းလောက်ရောက်ပြီးယုတ်တင်တန်ရဲ့စဖြစ်တာပြက်သွားတာလေးကိုသတိထားမိရဲ့အစင်းရောက်ရင်တဲ့ဥဒိယပြညာရောက်တယ်လို့ခေါ်တယ်တဲ့အဲ့ဒီလိုပုဂ္ဂိုလ်ကိုသုလတောတပံတောတပံအငယ်စားလို့ခေါ်တယ်မဟာတောတပံနဲ့သုလတော့နှမျိုးရှိတယ်မဟာတောတပံဆိုတောတပံအစစ်သုလတောတပံဆိုတာကတောတပံအငယ်စားတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့အကျိုးကျေးဇူးကဘာရလဲဆိုတော့အဲ့ဒီလောက်ဥဒိယပြညာယုတ်တိဏ္ဏရဲ့အဖြစ်ပြက်ကလေးမှန်မှန်ကန်ကန်စာသင်္ထာရနဲ့မဆိုင်ဘူးစာတိကျတာနဲ့မဆိုင်မိမိဘာမိသဘောတရားနဲ့မိမိဘာမိလက်တွေ့လုတ်ပြီးတော့အဲ့ဒီဏ္ဏရဲ့အစဏ္ဏရဲ့အဆုံးယုတ်တိရဲ့အစယုတ်တိရဲ့အဆုံးကိုទីလာတဲ့အခါဥဒိယပြညာទីပြီဆိုရင်သုလတော်တော်ကဖြစ်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကဒီဘဝမှာသုတေသွားရင်နောက်ဘဝမှာတေချာပေါ့ဒုက္ခိဘုံရောက်တယ်ဒုက္ခိဘုံဆိုတော့လူဘုံဖြစ်ရင်ဖြစ်မယ်နတ်ဘုံဖြစ်ရင်ဖြစ်မယ်ဒါပဲဖြစ်ဖြစ်ဒုက္ခိဘုံရောက်တယ်တဲ့ဒုတိယဘုံပထမတဘွားကတော့သူကတေချာတယ်ကောင်းတဲ့ဘွားကိုရောက်အဲ့ဒီဘွားမှာသူကဆက်ပြီးတော့တရားအထုတ်ရင်တဲ့သုလသောတပံမဟာသောတပံဖြစ်သွားတယ်ဒုတိယဘွားကမဟာသောတပံဖြစ်တယ်တဲ့သုလသောတအဲ့တော့တရားတွေအထုတ်တာကအဲ့ဒီလောက်အရှင်းကိုဝိပဿနာမှာယုတ်တရဖြစ်တာပြက်တာတွေကိုမြင်အောင်ကြည့်နိုင်မယ်ဆိုရင်တဲ့အ ਨੇ ဆုံးဒီဘွားမှာဓမ္မမေရှိလို့ကျွန်တော်တို့ကကောင်းရသူတိကိုရောက်ပြီးတော့နောင်ဘဝမှာလည်းပဲဒုတိယဘဝမှာလည်းပဲတဲ့မဟာသောတပန်ဖြစ်ဖို့အခြေအနေရှိတယ်ဒီနော်အဲ့တော့ဒီနေ့ဒီတော့ပဲကျွန်တော်တို့ခဏနားကြတော့ဉာဏ်စင်တွေကရှင်းပတ်သွားပြီလို့ရှိရင်ကျွန်တော်တို့ဘယ်နေရာရောက်နေပြီလဲဆိုတော့လေဟိုအကျဝိပဿနာဉာဏ်တွေရောက်နေပြီပြီးလို့ရှိရင်အဝိမောက္ခ3ပါးဝိမောက္ခမောက္ခ3ပါးပြီးသွားလို့ရှိရင်ဒါကျွန်တော်တို့ကဒီဝိရမတ္တသင်္ကချာအားလုံးကျွန်တော်ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်ဒီမှာခဏလေးကျွန်တော်တို့ဒီညမှာရလိုက်မယ်နောက်ပတ်ကျမှဝိသုတိမေခုနှစ်ပါးနဲ့ဉာဏ်စင်တွေရှင်တွဲတဲ့အကြောင်းနဲ့အဲ့တော့နောက်ပတ်ကျအဲ့တော့ကျွန်တော်တို့စုတောင်းလေးပြုတ်ကြအောင်ဆိုကဲကျွန်တော်တို့စုတောင်းလေးပြုတ်ကြအောင်နော်တရားရှင်ကိုရောမြတ်အောကြောင့်တော်မူသောအမိမာသာသင်္ဃဟာကျမ်းကိုလေးလာရာခြင်းသင်္ချာပူဇာရာဖြင့်သာသောသူတို့စေနာတို့သည်၎င်းအစာဟာရာသူတန်းရာခြင်းဟူသောဒါနာကုသိုလ်စေနာတို့သည်၎င်းဝိညူရိုက်ပင်ခြင်းသာသောဝေယဝိစ္စကုသိုလ်စေနာတို့သည်၎င်းအကျဉ်းတို့အားဣရိယာသူကတိဘုံဘဝတိုင်း၌ဉာဏ်ပညာထမြက်သောပုဂ္ဂိုလ်များဖြစ်အောင်အထောက်ကံဖြစ်ပါစေတည်းတည်းထိုကိတဝါပစ္စည်းမဘဝဆုံး၌ပတိတံဒီကံဉာဏ်ဤပါနှင့်ပြည့်စုံသောအရဟံအရဟံဘုရားကြီးစွာသောသံဃာတိဖြစ်ပါစေတည်းတည်းယနေ့အမြအမြအမြရော
do da do da do da do. 그러면 제가 세 개 하나 두 개 하나 계속 잡아 주시면 돼요.